ဒီကနေ့တလေးတစ်ခုဖတ်ရတယ်။ရော်နယ်ဒိုဒိုလေးပေါ့နော်ဒိုလေးပေါ့ရော်နယ်ဒိုအကြီးကြီးရော်နယ်ဒိုဒိုလေးတယောက်ကပို့စ်တင်ပါတယ်။
ကျင့်မြအောင်လို့ရော်နယ်ဒိုကစားလာတော့ပဲမြင့်ကက်ကက်ဒေါက်တာတက်စိတ်တစ်ဖက်သားကိုညစ်ချင်တဲ့စိတ်အနိုင်လိုချင်တဲ့စိတ်တိတ်မြအောင်လို့လည်းရော်နယ်ဒိုဘလုံးကန်တာတော့ပဲမြင့်ချင်မြအောင်လို့တိုင်မဲ့အခုတော့သဘောထားနဲ့ပြောင်းသွားပြီနီပေါင်းငလျင်အတွက်ပေါင်း၅သန်းတူပါတယ်ရော်နယ်ဒိုကမြင့်ကက်ကက်ရော်နယ်ဒိုလေးကပေါင်း၅သန်းတူပါတယ်မိကုန်တစ်ခုထုတ်ပြစီရော်နယ်ဒိုကဘုရားဘာသ
သိကြတယ်ပုပ္ပမောင်စာပရတွေမသိတာလေသိကြပါတယ်မလူခင်မှာဖြစ်တဲ့စေတနာလူစဲမှာဖြစ်တဲ့စေတနာလူပြီးတဲ့နောက်ဖြစ်တဲ့စေတနာဒါတွေကိုနားမလည်တာလေသိကြပါတယ်ပေါင်၅သန်းဆိုတဲ့ပမာဏအင်မတန်များပြားပါတယ်ကျွန်တော်အင်မတန်များပြားလေကျွန်တော်တို့ဘဝပေါင်းများစွာရှာရင်တော့မရနိုင်တဲ့ကိစ္စပါပြတ်သားပါတယ်လှူပါတယ်ဒီကနေ့ကျွန်တော်နိုင်ငံမှာရဆိုင်နေရတယ်အဲ့တော့ကျွန်တော်ဒီကောင်းစင်ကိုပေးပါတယ်ဂျင်စာတဲ့တိုင်ပြည်ကျွန်တော်လည်းဂျင်စာတင်နေပါတယ်အတွေးခေါ်လေဂျင်စာတင်နေပါတယ်ပညာဂျင်စာတင်နေပါတယ်စီဝါရေးဂျင်စာတင်နေပါတယ်လူမှုရေးဂျင်စာတင်နေပါတယ်ကျန်းမာရေးဂျင်စာတင်နေပါတယ်ဘာသာတရားဂျင်စာတင်နေပါတယ်နိုင်ငံရေးဂျင်စာတင်နေပါတယ်ဒီလိုနိုင်ငံခြားကိုရောက်ပြီးတော့ဒီလိုမြင်ကွင်းတွေကိုမြင်ရတဲ့အခါမှာကျွန်တော်တို့စိတ်ချမ်းသာတွေးမိပါတယ်ဒီမှာရှိတဲ့မိတ်ဆွေများကိုကျွန်တော်ပြောပါစစ်နေမှာကျွန်တော်စာပြီးပြောခဲ့ပါတယ်ကျွန်တော်တို့တော့ဒီမှာအချာကြီးဝင်နေနိုင်ဘူးလို့ခု၄၅၆ရက်ခုနှစ်ရက်လောက်မှာကျွန်တော်တို့ဖုန်နဲ့တတော်တော်နဲ့မိခဏခဏပြက်လေရှိတယ်ကျွန်တော်ပြန်ပြောကျွန်တော်ပြောပါမယ်ရယ်ခင်ဗျားတို့ဒီလိုတွေ့ရတာလူတယောက်ကားတစ်စီးနဲ့လုံးလုံးနေကြတာဝန်တာလေခုံယူရယ်ခင်ဗျားတို့ကိုလည်းအပြစ်မတင်ပါဘူးကျွန်တော်တို့တော့ဒီမှာမနေနိုင်ပါဘူးဒါပေမဲ့ကျွန်တော်တို့နိုင်ငံကိုခင်ဗျားတို့ပြန်လာခြင်းစရာကောင်းတဲ့နိုင်ငံဖြစ်အောင်တော့ကျွန်တော်တို့တက်လိုက်မှာကြိုးစားနေပါလေဒီစကားလေးတော့လည်းဒီဆုံးပါဘုလိုမျိုးပဲလက်ကိုတီးတော့ဟောပါပေးစမ်းခင်ဗျားတို့ပြန်လာခြင်းစရာကောင်းတဲ့နိုင်ငံဖြစ်အောင်ကျွန်တော်တို့ကြိုးစားနေပါလေကျွန်တော်တို့တော့မနေနိုင်ဘူးအဲ့တော့ရအောင်ချင်းကြပါပဲဒေါက်တာကျော်မြင့်လို့က RSL ကိုခေါ်တဲ့ဒီစစ်ပြန်စစ်မှုကောင်းအောင်ဖွင့်ထားတဲ့စားတော့ဆိုင်ဘူဖေးမှာကျွေးပါတယ်တယောက်ကတော့30ဒေါ်လာပေးရတယ်ပြောတယ်တကယ်ဘူဖေးအဆက်ပါများလုံးလို့မိအောင်မစားနိုင်ပါဘူးဈေးကြီးတဲ့ပစွန်တုပ်တွေကဏ္ဍတွေအများကြီးပါနာမည်ခံဖို့ပေါ့မိတ်ဆွေတယောက်ကဆိုရင်အဲ့ဒီပစွန်တွေကိုအကောင်20လောက်ပကံထဲမှာထည့်လာတာအားလုံးစားဖို့စားတော့လည်းတကယ်ရတာရှိပါတယ်လက်ဆက်ပြီးချုံနေတာပဲတိုက်တော့စားအကျင့်ရင်ခါခါထပ်ယူလို့ရတယ်တိုက်တော့စားဝမ်းမစားအဲ့တော့တနိုင်လောကကျွန်တော်မြေကြီးပါတယ်တနိုင်လောကဘယ်လောက်ရပါတယ်ဆို20 25ကျော် 30 ရကြပါတယ်ဒီနေ့ကမှတနိုင်လောက်လုံးလုံးနဲ့ဒီလိုစားတောင်းလို့စားလို့ရတာလားကျွန်တော်တို့နိုင်ငံမှာရွှေပြည်သားတို့ဖိုင်သားတို့ထဲကျုပ်ဆက်လို့ရှိတယ်။တနည်းပုံတော့အခြေခံသတ်မှတ်ထားတဲ့၈နာရီမကဘူး over time မှာဆက်လို့၁၀နာရီလို့၁၂နာရီလို့အဲ့ဒီရတဲ့ပတ်စံနဲ့ trader က coffee တစ်ခွက်တောင်းလို့ရအောင်။ဒီမှာ၁နာရီလောက်ခလာစားတာတတော်ကောင်းတဲ့အစားအစာကိုစားလို့ရတယ်။လူတယောက်ကကားတစ်စီးလုံးနဲ့လုံးလုံးကြတယ်။ဘလို့မှမဖြစ်နိုင်တဲ့အရာတွေကိုကျွန်တော်တို့ထပ်တူမပြုတ်ပါဘူး။ဒါ Australia က Australia ပေါ့မြန်မာနိုင်ငံမြန်မာနိုင်ငံပေါ့ကျွန်တော်တို့ကမှခက်နေတာလေမြမဒီမြမဟန်ဆိုတော့တော်ဆိုးသွားတယ်။အဲ့ဒီမြမဒီမြမဟန်နဲ့ကမ္ဘာမှာဒုက္ခဒုက္ခရောက်ခဲ့တာလူစင်မမီအောင်ဖြစ်ခဲ့တာညားလာပါ။အဲ့တော့ကျွန်တော်တို့အသက်ရွယ်နဲ့ကျွန်တော်တို့ခံစားရတဲ့စိတ်တွေအဲ့ဒီခံစားချက်တွေကိုဖော်ပြနိုင်တဲ့စကားလေးတစ်ခုမြမနိုင်ငံမှာကြီးအောင်အောင်6000ဝက်ရှိတယ်။ကျွန်တော်ဒီကို30အနေနဲ့ထွက်လာပါလေ29အနေနဲ့ညမှာရန်ကုန်ပြောင်းပါစစ်တရီမှာကျွန်တော်ပြောခဲ့ပါခီးအရှိမဟာမြိုင်ဆိုတဲ့တော်ရီကိုဖြတ်ပြီးတော့ကျွန်တော်လာပါလေလန်ကီမှာဘာမှခက်ခဲမရှိတဲ့အတွက်ကျွန်တော်ဒီကိုရောက်ချင်းဖြစ်ပါတယ်အချိန်ခိုက်တယ်ကျွန်တော်လုံးလုံးကြတယ်မြန်မာပြည်မှာကြီးရွာပေါင်း6000ခွဲရှိတယ်မီးလင်းတဲ့ကြီးရွာက3000မီးမလင်းတဲ့ကြီးရွာက4000ခွဲအဲ့ဒီအချိန်မှာလက်စစ်အခြေခံကြမှာပြောပါတယ်တိုင်းပြည်မှာလက်စစ်တွေပုံနေလို့နိုင်ငံခြားကိုရောင်းလာတာပုံရတဲ့နဲ့မရောင်းရင်ယူပေါ်တယ်သူကယူရလားကျွန်တော်တို့ကပဲယူနေတာလားကျွန်တော်တို့ဘာပြောမှမသိဘူးပုံနေလို့ရောင်းလာတာပေါင်းရတယ်ဆိုတာလေလာတစ်ချက်မလာတစ်ချက်ဒါတွေပြောမယ်ဆိုရင်အများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့ကမှခြေရောင်ပေါင်း6000ခွဲရှိအဲ့ဒီခြေရောင်ရဲ့အဆောက်အအုံဘောရက်တူနေထားတယ်ရွာတွေရောက်တဲ့ခါကျတော့မိတ်ဆွေတယောက်ကပြောတယ်ရွာသားတယောက်ဆရာနဲ့မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါတိုင်းပြည်ကိုအထုတ်တယ်ဆိုတော့တော်ဖို့တက်ဖို့လုံးဝပေါ်ဆရာပါပါလေကိုမိသားစုလေးကိုတော့မနေရုံးကန်နေရတာပါဆရာရဲ့တိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတာဘယ်လွယ်ပါမလဲမနာပေါ်
time ni gua ucap ni tahu tak boleh lama. Siapa tu kalau jadi ni, tiada yang ada tu boleh mula baca ni. Jangan lupa time ni gua ucap ni apa, macam tahu ni apa sih, macam tak ni apa sih. Sekarang ni lomong ni ni lo ucap bila lo, jom ni biar bila siapa. เจ้าว่าเจ้าสิขันธ์ทั้งหมดแต่ไม่ใช่กูสิมาขังไว้อะไรแต่ไงกูสิมาขังไว้อะไรสุระมันด้วยกูกูไม่ทำสุริยะคู่เรามาขังไว้อะไรด้วยเรื่องไอ้สัตว์ทำไมไม่เสียเอ๋เลยมันโตจริงเลยว่าสิมันตัดจริงเลยว่าสิสิกองนั่งลงกองนี่เนี่ยดูโอ้ชูปีมาเปลี่ยวหลอดที่เราบอกเราบอกเราว่าไหนกันบาดังที่อาบูเราช้าเนี่ยมูวันมันลีดดูดิอภิษฐ์เจ้าหนูได้ไหมเจ้าหนูได้ไงมีเลยฮะไหนไงอยากช้าเยอะอะไรเขา สาวก็สุดเลยสิ่งเนี่ยกูได้มีมาชีเรื่อยๆอ่ะเจ้ากูเปลี่ยวกูเจ้าหนูดีรู้ยัดดีมือยงหอบตั้งนายงานลงเจ้าหนูรู้ลูกเป็นไงเราเข้ามาบีที่กามิสุนยาเลยติดดังตลอดติดจ้าวดูจีรุงสันเนี่ยสังหารุเจ้าหนูเปลี่ยวไปเลยกูสังหารุกูตามไปอยู่ในเนี่ยสังหารุเจ้าหนูเปลี่ยวไปเลยแต่ไม่เจ้าหนูในไงมายาสีทาเลยอาชีพเนี่ยแค่นี้ยังใส่ยาบุหรี่ฮะตามันก็ลีดเดียวตามันรู้เดียวต้องตุ้ยในคนไหนในกิจสารุกู แค่แค่แค่ไม่แน่ซาเลยตะบูตูบิจูลงในจานเลยตะบอดีตาบอดเลยแต่ไม่ยังนั่งกันหางนั่งท้องสังกัดดูเรื่องอะไรมาอายุที่จ้าจังหวะเซมอนเลยบอกเลยแต่ไม่ยังนั่งกันนั่งท้องสังกัดตะคุเรียมาฮอบูอันนี้นั่งท้องสังกัดตะคุเรียมาแต่ไม่ยังชีวิตฮับบี้บีซงตัวมันฮอบูอ่ะบีซงเลยตัวแต่ไม่ยังนั่งท้องนั่งเซอโอเคนั่งท้องนั่งเซอจังหวะสัตว์ตัวนี้นั่งท้องนั่งเซอตั้งยี่ลูลาจันทร์บีซงมีนะไม่บีซงมาเลย ในงานนี้สิ่งที่คุณหาเป็นดอมาบีบีตรงนี้สุราไม่ใช่จันทร์รู้ผู้รีผีรีและเทพีก็จันทร์รู้ตาลีและเทพีและเทวีเจ้าจันทร์รู้และเทพีเนาะมาจันทร์รู้เหตุตาที่มีมีดีมาปีสองนายเนี่ยขี้สิ่งที่คุณพี่จันทร์รู้ตัวมาเลยไงอันนี้คำว่าได้มีในงานเนี่ยอาชีพเนี่ยได้มีอนาคตหาเลี้ยงจันทร์รู้มีคนทุกเดือนคำว่าจันทร์รู้เป็นพี่มาได้มีอนาคตหาในงานนู้นในงานนั้นหรือยังอัตติเนี่ยคนมีอุตุเตยยิ่งจะมุ่งหาได้มีอนาคตหา ต้องสั่งสุจีแต่คนเสียชีวิตแล้วสิพอบ้องเนี่ยชีนี่เลยยะแค่นี้เลยสั่งนี่ยะตัวเจนเนี่ยหลังจากนี้ยะเจ้าหน้าที่เชียร์ยะมันรู้ไหมว่าอันนี้เราหนีทำยุ่งมาเอ็มดามาวันนี้จะเอาเลยจริงสามเต็มเลยใช่ไหมลูจีนี่ก็เปลี่ยนใจปีดูรู้ไหมไทยแต่เนี่ยสุราจะไปยามีที่สุดก็ยอมที่สุริโลมาแต่ไม่จำรู้อ๋อแต่เนี่ยข้าเนี่ยรู้เท่าไหร่ ปีดูรู้ดูเนี่ยไทยแต่เนี่ยสุราบอกว่าย่าเนี่ยเปลี่ยวเลยตัวเองอ่ะอันนี้ปีดูรู้เล็บเหมือนแต่เนี่ยมีมาเปลี่ยวเลยสักครั้งนะเช่นมูแต่นั่นเนี่ยตีมีมาเปลี่ยวเลยสักครั้งสุรพินิจยินใจมูเลยเนี่ยไม่รู้เนี่ยไทยแต่เนี่ยสุราบอกย่าไม่รู้แล้วนั่นเป็นกูแล้วที่ข้าฉันนั่นเป็นกูเชื่อที่ข้าอย่าลงกูไปทำภาษากูไปทำเลยตัวเองก็ไม่รู้เนี่ยแต่เนี่ยสุราบอกย่าไม่สนใจสักครั้งลูกจีนมองสันเนี่ยสักครั้งมั้ยมาฮู้ผู
ာလို့ဘယ်ညံ့မှာလဲတော်ခွင့်မရတာပါလေကျွန်တော်ထောက်ခံဟုတ်တယ်ကျွန်တော်တော်ခွင့်မရတော်ခွင့်မပေးဘူးကျွန်တော်နိုင်ငံမှာလည်းတော်မယ်ဆိုရင်နေစရာနဲ့နေရာရှိတယ်နိုင်ငံခြားကိုသွားလားအင်းစိန်ရွေးလာနောက်ပြန်ရှိပါတို့ရောက်ပါလေဆိုပြန်အင်းစိန်ကိုမရွေးစေလို့ဒီကိုရောက်ပါလေပါတ်ကိုမရောက်ရင်အင်းစိန်မှာနေရမှာနှစ်ခုပဲရှိတယ်ပတ်ကိုလည်းမသွားချင်ဘူးနိုင်ငံခြားကိုလည်းမသွားချင်ဘူးအင်းစိန်မှာလည်းမနေချင်ဘူးဆိုရင်တော့ပါစပ်တွေကိုပိတ်ထားပါမျက်လုံးတွေကိုပိတ်ထားပါနားတွေကိုမကြားချင်အောင်ဆောင်းပါအရာအလုံးကိုဘုန်းနဲ့ဆိုင်တယ်လို့နေပါဒါဆိုရင်ပြောပါပြီပါနေလို့ရပါအဲ့လိုပဲနဲ့ပါစပ်တွေကလည်းဖွင့်ထားမယ်နားတွေကလည်းမျက်စိတွေကလည်းမြင်မယ်ကြားမယ်ပြောမယ်ဆိုရင်တော့ရွေးစရာတခုရှိတယ်ဒီလိုနီးနဲ့ကျွန်တော်တို့သွားကြတယ်ကျောင်းပေါ်မှာထပ်ပြောပါတယ်ပြည်တော်စုမပြုတ်ခွဲကြီးဆိုပြီးတော့ပြည်တော်စုကတော့မပြုတ်ခွဲပါဘူးလေပြည်တော်စုသားတွေကတော့ပြုတ်ခွဲသွားကြပါတိုင်းကအတန့်ကိုကျွန်တော်တို့ကြောင်းချင်တာကချင်တစ်ချက်ဗမာတစ်ချက်ကရင်တစ်ချက်ဗမာတစ်ချက်ရှမ်းတစ်ချက်ဗမာတစ်ချက်ကယားတစ်ချက်ဗမာတစ်ချက်ဘူဂျုံဆန်းချီရွယ်တဲ့တစ်ချက်တစ်ချက်ကတာတူမြတ်လို့ဘူဂျုံဆန်းရဲ့နောက်ကညဉ့်ညံအပြည့်နဲ့စေဖို့ကြောင့်များတာကချင်တစ်ချက်ဗမာတစ်ချက်ကရင်တစ်ချက်ဗမာတစ်ချက်ခုနှစ်ခါလုံးလိုက်တော့ तू က9ချက်ရတယ်ချမ်းတဲ့တိုင်းလည်းကြာဘုဒ္ဓထားတဲ့လေးရတော့အာဟုတာလို့များတယ်။ကြားပြီနဲ့လောပိတာကိုလောပိတာကနေလာတယ်လျက်စစ်တာ။ကြားပြီနဲ့တခုလုံးဖြတ်သွားပြီးတော့ကြားပြီနဲ့မှရှိတဲ့ရွာလေးကိုမီးမလဲဘူး။ဇခိုင်းနဲ့မှထွက်တဲ့ရွှေသဘာဝတံခွေ
တဘာဝတံခွေပညာရှင်တွေကပြောတယ်မြန်မာနိုင်ငံမှာကြီးအောင်အောင်6000ဘွယ်ရှိတယ်အဲ့ဒီတဘာဝတံခွေရဲ့3ပုံတစ်ပုံကိုတုံးရင်တိုင်းအောင်နေပြီလို့ရတယ်ဗမာတယ်ကျွန်တော်ခံစားတယ်ကျွန်တော်တို့ဟာပြည်သူလူထုတယောက်အနေနဲ့အရေးလုံချင်းအရေးတည်ယူပြုချင်းလူလူသူလူဆက်ဆံချင်းမခံစားရတဲ့သူတွေဖြစ်ရတရားပါအဲ့တော့ကျွန်တော်အပြန်အလှန်ပြောလို့ရှိပါတယ်ကျွန်တော်ကိုကြီးကျွန်တော်ဖတ်တော့ကိုကြီးကျန်လာမှာပါတယ်အားကြာဆရာဝန်ဘွယ်ကိုပဲချိန်ပါလားဆိုရလေကိုရေးချင်ဖတ်တော့တိတ်အားမဆိုင်တော့ဆရာဝန်ဘွယ်ကိုဆိုတော့ဆရာဝန်ဘွယ်ပေါ့ကျွန်တော်လည်းတော့ရောချိန်ရပါတယ်ဟုတ်ကဲ့ကျွန်တော်ဆရာဝန်တက်ပါဒီဟိုပြောပဲပြီးရင်ကျွန်တော်ကြားမရကိစ္စလေးအားလုံးစစ်စစ်ပြီးပြီးတော့ဆောင်းပေးသွားချင်ပါလေအပြည့်တက်တော့တိတ်တိတ်ကျွန်တော်ဖိတ်တာတော့ဟောပြောပဲဖိတ်တာပါအတိုင်းပဲကျွန်တော်သဏ္ဍာန်တရားပေါက်ပါလေအတွက်ဟောပြောပဲပြီးရင်လူချင်းမင်းတို့ကြားမရဘူးတခါတည်းစစ်စစ်ပြီးပြီးတော့တက်နိုင်တယ်ဆောင်းပေးချင်ပါလေတခုလို့ရှိပါတယ်ကျွန်တော်ရတယ်ပွဲလာပြစ်ဆန်စီလူဆောင်ပွဲလာအဲ့တော့ဒီကတော့ဟာပြစ်ဆန်စီလူဆောင်ပွဲဆိုဟုတ်ကဲ့တရစ်ဆန်စီပေါက်နေတဲ့သူတွေကျွန်တော်လည်းမပြပါဘူးနိုင်ငံတော်လူကြီးတော်တော်များများကိုကျွန်တော်တောင်းရင်ပြီးကုပေးနေပါတယ်ဒီကတော့ my fault ဘယ်လိုလဲဆိုလို့နိုင်ငံတော်လူကြီးတော်တော်များများရဲ့ခွေးလေးကြောင်းလေးကိုကျွန်တော်ကုပေးနေပါတယ်စကားအဆက်ပါလို့ပါလို့ဆိုတော့ကျွန်တော်တကယ်တည်းကပြောပါမင်းက veterinary ကွာ veterinary vet surgeon ကိုလေကြောင်းနေလောက်လောက်မယ်ကွာဘယ်နဲ့မင်းကဘယ်နဲ့ဒီအစိုးရနဲ့ဝင်ခလုတ်ထွက်ခလုတ်ကိုလည်းမထူပါဘူးတကယ်ကျွန်တော်ရဲ့ကျွဲတွေနွားတွေနဲ့လောက်လောက်နေရတဲ့အတိုင်းပါကျွန်တော်ဒီလိုပြန်ပြောရအောင်ဆိုတော့ကျွန်တော်နိုင်ငံဒီအင်မတာပါဝင်နေဆရာကောင်းပြောမှဆိုတော့ဒေါ်လာတွေပါတယ်ပါမှာပေါ့ဒါပေမဲ့ကျွန်တော်တို့ကကြာလာတဲ့အခါကျတော့ဝင်နေတယ်ကျွန်တော်တို့တရက်နေ့မှာဩစတြေးလျကိုရောက်ပါတယ်နေရာလေးတော်တော်များများသွားခဲ့ပါအခြားနိုင်ငံတွေလည်းကျွန်တော်ရောက်ဖူးကြပါအစီတော်အခြားနိုင်ငံလေးတွေငါးနိုင်ငံရောက်ဖူးတယ်ပေါ့ကိုထွေးလက်တွေ့မရောက်ဖူးရင်တော့မှပညာသမားတွေစာသမားတွေဖြစ်တဲ့အတွက်နိုင်ငံတစ်ခုရဲ့ထီထောင်မှုတွေဖွဲ့စည်းမှုတွေကျွန်တော်တို့နားလည်ပါတယ်လမ်းတွေကောင်းပါ့နိုင်ငံတကာဖွံ့ဖြိုးတိုးတက်တဲ့လမ်းတွေကောင်းပါ့တွားလာဖို့ဆောင်ရည်ကောင်းပါ့တိုက်တာဆောက်ဦးတွေမြင့်လာမှာပေါ့ဒါပါပဲထိတက်ပူစရာကြောင်းမရှိပါဘူးဒီလိုပဲနေကြဒီလိုပဲစားကြဒီလိုပဲသွားကြပါသို့တော့လုံနဲ့တူမှာပေါ့ကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံမှာလုံနဲ့မတူလုံလုံမဆန်းပါဘူးအကြောင်းအရာတစ်ခုချင်းတစ်ခုချင်းကိုတွေးလိုက်တိုင်းတွေးလိုက်တိုင်းမှာဘယ်လိုအုံတော့တွေနဲ့လုံနေသလဲလို့တန်တန်ဖာမစင်းကစဉ်းစားယူရလောက်အောင်ခက်ခဲမှုမျိုးကျွန်တော်တို့မဆန်းအဲ့တော့စာပီဟောပြောဝဲတွေခုနောက်ပိုင်းမှာခက်စားလာတယ်ကျွန်တော်တို့ကျွန်တော်နဲ့ဆရာဖုန်းနဲ့ဆိုရင်ဒါပြောရရင်နေချိုင်ပင်သားတွေပေါ့ဒီဟာတင်ဆိုပေါ့ဗျာပြောရရင်ဘယ်တော့မှလွတ်လပ်ရေးမရတဲ့နေရာကျွန်တော်ဘယ်တော့မှလွတ်လပ်ရေးမရဘူးနေချိုင်းဒီကျွန်တော်တို့တော့ရတယ်နော်ကျွန်တော်တို့သွားကြအဲ့တချို့ကဝေးပါတယ်ကျွန်တော်တို့စာပေဟောပြောဖို့ဆိုတော့စာကြောင်းပေကြောင်းဟောပါကျွန်တော်တို့ကလည်းစာကြောင်းပေကြောင်းမဟောချင်ဘူးဒါပေမဲ့ဟောဝင်မရဟောဝင်မရစာကြောင်းပေကြောင်းပြောရင်တော့စိတ်ဝင်စားထားပြန်ပါအဲ့တော့သူတို့စိတ်ဝင်စားတဲ့အကြောင်းကိုကျွန်တော်ပြောင်းပြီးတော့ပြောပါအဲ့တော့နိုင်ငံရေးတွေပါထက်သန်းမှုတွေပါကျွန်တော်ဆိုရင်မဆလာခင်မှာပွေနဝတခင်မှာကြည်ပင်းအရွယ်ရောက်ပဲအခုဒီမိုကရေစီဆိုတဲ့ရောင်းတောင်းပေါင်းတောင်းခင်မှာဒီစကားတွေပြောရတယ်ကျွန်တော်အသက်40ကျော်မှကျွန်တော်ခေတ်သုံးခဲ့ဖြစ်တာတက်ဆန်တယ်ပါကျွန်တော်ဒီကိုထွက်လာတဲ့ဧပြီ30ရက်နေ့ကျွန်တော်အသက်40နှစ်ပြည့်ပါတယ်ဆိုတော့ကျွန်တော်အသက်40ကျော်မှခေတ်သုံးခဲ့ကျွန်တော်ဖြစ်ပြီအဲ့ဒီခေတ်ဒီအကြောင်းကိုမပြောလို့ကျွန်တော်ဘယ်အကြောင်းကိုပြောရမှာလဲအဲ့ဒီခေတ်ဆက်နှစ်ဒီအကြောင်းကိုမရေးလို့ကျွန်တော်ဘယ်အကြောင်းကိုရေးရမှာဒီဘုံမင်းကြီးကိုတတ်တာတဲ့ခပြားလေးကျွန်တော်မရေးနိုင်ပါဘူးမင်းတို့မင်းကိုလွမ်းတဲ့ဝတ္ထုကျွန်တော်မရေးပါဘူးဥဒရှိုးဆဲတဲ့ဝတ္ထုကျွန်တော်ရေးရင်ရေးပါဘူးဗျာဘုရုံနေဝင်းမမကျင်းတတ်တဲ့ခပြားကျွန်တော်ရေးရင်ရေးပါဘူးဗျာအမှုပညာတော့ဟုတ်ချင်မဟုတ်ပါဘောဆိုလိုတာကအဲ့တော့အမေရိကန်ဆိုင်းစာဖြစ်တဲ့ဂျော့စတင်ကပြောတဲ့စကားအင်မတန်ရှင်းပါတယ်ဆိုင်းစာကောင်ခပြားစာကောင်ကတ်တုံးစာကောင်ဆိုတာလေသူဖြတ်တန်းနေတဲ့ခေတ်ကြီးကသူဖြတ်တန်းနေတဲ့ခကြီးရဲ့မတော်မတည့်မှုတွေအကျင့်ပြင်နှိမ့်ဆက်ညှဉ်းပန်းမှုဒါတွေကိုလောင်ပြောင်တယောဝေးမတုံ့ပြန်ပြောဆိုနိုင်တဲ့ခရီးဆရာဆိုင်းဆရာကတ်တုံးဆရာတွေကိုမှခရီးဆရာကောင်းဆိုင်းဆရာကောင်းကတ်တုံးဆရာကောင်းလို့ခေါ်ပါတယ်ကျွန်တော်တို့ဖြတ်တန်းနေတဲ့ခက်ကိုကျွန်တော်တို့မတို့မထိမကျွန်တော်တို့လုပ်လို့ဒီစကားတိုင်းမှာဆရာကြီးပမောတရားဝါပြောပါတယ်ဒေကန်ကြီးအနာကြီးသူတောင်ပါဟင်းအောင်ပြောရစားမသားလူတယောက်ရဲ့တန်ဖိုးဆိုတာကွာအဲ့ဒီလူရဲ့ပခုံးပုံတင်ပေးလိုက်တဲ့တမိုင်းမီတာကိုအဲ့ဒီလူတယောက်
ဘလောက်ကြည့်ကြေအောင်ဆောင်ရွက်နိုင်တယ်ဆိုတဲ့ချက်နဲ့တိုင်ရတယ်ဟာတိုင်လူတယောက်ရဲ့တန်ဖိုးဆိုတာခစ်ကြီးကတင်ပေးလိုက်တယ်ပခုံးဘုံတင်ပေးလိုက်တယ်တမိုင်းပေးတောင်းတယ်အဲ့ဒီတမိုင်းပေးတောင်းဝင်ကိုအဲ့ဒီလူတယောက်ဘလောက်ကြည့်ကြေအောင်ဆောင်ရွက်နိုင်ခဲ့တယ်လဲဆိုတဲ့ချက်နဲ့တိုင်ရတယ်ဟာတိုင်ဘုံတယောက်ရဲ့လူတယောက်ရဲ့တန်ဖိုးဒီစိတ်နဲ့ကျွန်တော်တို့ဒီလိုလုပ်ပြီးလှုပ်ရှားခိုင်းကြရတယ်ပြောကြဆိုကြနိုင်ငံကြီးအခြေအနေကမကောင်းတဲ့ခံကြတော့ဒီနိုင်ငံကြီးကိုပဲဦးတည်ပြီးတော့ကျွန်တော်တို့ပြောကြဆိုကြရကြီးကြတားကြရအဲ့တော့သွားတော့ပြောတယ်ဝေမမှုစာပြောင်းပြောဝဲတွေကတချို့ပြည်တည်းရရှိရစာချောင်းပြောင်းကြခြင်းခပြားချောင်းကြခြင်းနဲ့ဝတ္ထုချောင်းကြခြင်းညီမင်းညိုဆိုတဲ့ဆိုင်ဆိုင်ခပြားလေးရေးတယ်ကျွန်တော်ခပြားစောက်ကိုနှုံးထုတ်ပြီးပါပြီဝတ္ထုတို့ပေါင်းချုပ်နှုံးထုတ်ပြီးပါပြီကျန်တဲ့ဆောင်လေးလည်းရှိတယ်ပေါ့ခပြားလေးလည်းရေးတယ်ဝတ္ထုတွေလည်းရေးတယ်အစီတွေလည်းရေးတယ်ဒါမှမဟုတ်စာပြောင်းပြောမှာခပြားလည်းမကြဘူးဝတ္ထုလည်းမကြဘူးဒီနိုင်ငံကြီးအကြောင်းတွေပဲကြားရတယ်လို့ပြောတဲ့ဝေမနဲ့သူရှိတယ်ကျွန်တော်တို့ကလက်ခံပါတယ်အဲ့တော့ကျွန်တော်တတိယကျွန်တော်ပေါ်လေးလို့ပါပြောပြတယ်ပီတာရဲ့တာမကြီးပုံမြင်ပါပဲလို့ပီတာရဲ့တာမကြီးပုံမြင်ဆိုတာဘာလဲဆိုတော့ပီတာဆိုတဲ့ကလေးလေးတရားအင်မတန်လဲဝဲတဲ့ကလေးလေးချစ်ဆက်အောင်တဲ့ကလေးလေးဆရာမသူ့ကိုဆိုင်ဆောင်ရေးခိုင်းပီတာမနေ့ကတည်းကခွေးအကြောင်းဆိုင်ဆောင်ရေးကြပါဟုတ်ကဲ့ဆရာမပီတာချစ်ဆက်အောင်လေဟုတ်ကဲ့ဆရာမအဲ့တော့ပီတာပိုင်နိုင်တာကသူကตานี่เนี่ยจ้ะตัวตะบုတ်เวจัดทาปีตาตานี่เนี่ยจ้ะไม่จัดทาได้มั้ยตัวชามาค้านไหนตัวไม่ยินพอแค่ชามานอกจากไอ้ตัวชื่อชามาเปียชามาปัดจิคุยจ้ะคุยดิฉิเลจ้องชื่อคุยดิฉิเลจ้องชื่อคุยไหนอมวยเมียถูแล้วสว่าปอกเลยชื่ออมวยเมียถูแล้วสว่าปอกเลยตานเมียเปียวมีมาหมายไม่ผิดไปตานสู่ดิมาตัวตานจ้องใส่ชามาปัดจิปีตาเนี่ยหลุแล้วไม่จัดเนี่ยนี่กูก็คุยจ้องอีกค้านนี่บาเล่เนี่ยตะป้าจองนี่แค่น่ะบ่โอเคป่ะซะนี่หลุเลยจ้ะเลยน้องนี่จองจองยีแกโอเคป่ะซะน้องนี่ยีเลยพี่ตาจองนี่ฉีเลยจองสิจองได้อมวยเนี่ยถูแล้วสว่าป่าวสิอมวยเนี่ยถูแล้วสว่าป่าวนี่ตาเนี่ยเปียวมีมาไปไม่ใช่ป่ะป้าสุริมาตาจองไม่ยีแล้วซะมาบ่เข้าดอกพี่ตาเนี่ยบ่เข้าดอกเดี๋ยวเราทําให้อมวยนี่ถูกินน่ะก่อนเล็กจองยีแกน้องจ้ะเล็กอมวยประมาณนั้นโอเคป่ะซะพี่ตาไม่ยินหมูน้องเนี่ยตัวนี้แหละเล็กอาจารย์เล็กที่เฉยๆจังสิเล็กไหนอมวยเนี่ยไม่สิตลอดเล็กไหนอมวยเนี่ยชื่อนี่ตาญาเปียวมีมาไม่ตาสุริมาพี่ตาเราตาจังไม่สิฉันรู้สาบยอมๆมาบอกเลยสายเสียมิ้นว่านายไหนเจ้าเลยสิฉันรู้พี่ตาဝင်ซ้าลูกสายเสียขึ้นได้ดูล่ะติดป่าวเจ้าป้านนี่จังไม่ตายดีเนี่ยอ่อมมามีโคตรแกปิโนปาราไซต์ลงไปไตนี่ကိုကိုသွေးဆုံးနေတယ်ไตนี่ရဲ့အခြေအနေကိုယိုယွင်းအောင်လုပ်နေတယ်တန်းနေအကြောင်းကိုကျွန်တော်တို့ပြောနေရပါတယ်ဒါပေမဲ့ကျွန်တော်တို့ပြောချင်တာကျွန်တော်တို့ရေးဖွဲ့ချင်တာဟာတန်းနေအကြောင်းတော့မဟုတ်ပါဘူးတန်းနေအကြောင်းထက်မကပါကျွန်တော်တို့လုပ်ချင်တာတွေအများကြီးရှိပါတယ်ခုနကပြောတယ်စာပေအနုပညာရပ်တရဲ့တန်ဖို့ယွာရီဆိုတော့ယွာစကားပြောရပါတယ်ဘယ်ခွေးမှစာမထပ်ဘူးတော့တယ်လည်းจองรองเลยขึ้นตัวบ่าชินไปคุยมาสามารถปูหุบตาบ่เลยสามารถได้คุยกับมามีบ่โยจินน่ะก็ซับพวกจองเราไต่ตรงอ่ะเบนัวมาตะชินน้ําไม่ท่องบ่หุบได้โอเคอีอาพุงตัดได้นัวมามีบ่เบนตรีสามารถยกชินไม่จีบูลูกโอเคจ้ะไอ้รอยกชินโนกีตาร์โนซาเปนุปัญญาสรว่าตะตวาริอารมณ์เนี่ยมาหลูสู่ได้ตะตวาริမျိုးไปขันษาล่ะလူပိတာကြောင့်ပြဖို့ဆိုရင်အမှုပညာကိုခန်းစားထားရလိမ့်မယ်လို့ကျွန်တော်တို့စကားရိုက်သွားရင်ခွလုပ်ပေးပါကျွန်တော်တို့ရွာတွေကိုနားလည်အောင်ပြောရပါမယ်စကားတွေကိုပြောရမယ်ဒီမိုကရေစီဆိုတာဘာလဲဆရာမင်းလေကျွန်တော်ဖြေရဒီမိုဆိုတာဘာကရေစီဆိုတာဒီမိုကရေစီဘာဒါလည်းပြောနေသူတို့နားလည်းမဝင်ဘူးအတားအဝဲအမှန်ကဒီမိုကရေစီဘာညာတော့လုပ်နေလို့မရဘူးဒီမိုကရေစီဟုတ်ပြီစကားလုံးသုံးတော့ပြောရတယ်ကျွန်တော်တို့ဘာတပိပါပြပလာတို့လာတယ်လေ by the people ဟုတ်ပြီဆရာ by the people ဘာလဲဆရာပြည်သူလူထုကရွေးကောက်တင်မြောက်တယ်ဆိုတာဖြစ်ရတယ်နားလည်ပြီဆရာခင်ဗျားတို့ကိုရထားတယ်ဆိုတော့ပြည်သူလူထုကတင်မြောက်သလားမတင်မြောက်ဘူးလားကြံကြီးစီရဆရာကြီးတို့ဟာတို့တင်မြောက်သွားတာတို့ဟာတို့တင်မြောက်သွားတာ by the people okay နောက်တစ်ခု for the people people ဆက် people လာပြန်ပြီဟုတ်တယ် people လာ for the people အဲ့ဒီတင်မြောက်ထားတဲ့အစိုးရဟာခင်ဗျားတို့ပြည်သူလူထုအတွက်လှုပ်လှုပ်ပေးရတယ်တခါမှလုံးမပြောဘူး။ရောင်လို့တော့မပြောဘူး။
ားလည်းသွားပြီနောက်ဆုံးတော့ပြောတယ် off the paper အဲ့ဒီအစိုးရဖွဲ့ထဲမှာရှိတဲ့ဒုရီဒီနားနဲ့တက်တန်းဆိုတဲ့အချိန်ကာလတစ်ခုပြင်ရင်တို့ဟာပြည်သူလူထုတွေကပြည်သူလူထုပဲဖြစ်တဲ့အတွက်ပြည်သူလူထုရဲ့အစိတ်ပိုင်းသာလည်းဖြစ်တယ်တတိတဏ္ဍအခန္တနာမဟုတ်ဘူးအားလုံးဟာဒီမိုကရေစီရဲ့အနှစ်သာရတည်ပြည်သူသားအခွင့်အာဏာဆက်စပ်ဖြစ်တယ်ကမ္ဘာပေါ်မှာနိုင်ငံစစ်တွေအများကြီးရှိတယ်ကမ္ဘာပေါ်မှာရှိတဲ့နိုင်ငံစစ်တွေအများကြီးမှာဒီမိုကရေစီစနစ်ဟာအသင့်တော်ဆုံးလို့ယူဆတဲ့အတွက်ကျင့်သုံးနေကြတယ်ဒီမိုကရေစီထက်ဟိုမိုကရေစီကပိုကောင်းတယ်လို့သိလာတဲ့နေ့ကျရင်ဟိုမိုကရေစီကိုပြောင်းပြီးတောင်းကြလိမ့်မယ်ဟိုမိုကရေစီရရှိရတယ်သူတို့နားလည်အောင်ကျွန်တော်ပြောပါမယ်။ပြည်သူလူထုသာအခွင့်အရာဆိုတာဒီဒီမိုကရေစီစနစ်ရဲ့အတ္တပါ။အခုကျွန်တော်လာခဲ့တဲ့ခီးလွတ်တော်ကိုယ်စားလှယ် NLD ကလွတ်တော်ကိုယ်စားလှယ်ဒေါက်ခင်မွေးလုံးမင်းကင်းပြည်သူလွတ်တော်ကိုယ်စားလှယ်သူနဲ့တူကြောင့်12ရက်ဟောပြောပွဲ16ပွဲတွစ်ဆုံပွဲပေါင်းများစွာ12ရက်အတွင်းမှာပွဲ30ကျော်ကျွန်တော်တို့ဆောင်ရွက်ခဲ့ကြတယ်။အဲ့တော့အထက်ချင်းတွေပေါ့သူတို့နားလည်အောင်ကျွန်တော်လွှဲအောင်ပြောရတယ်။အခုနိုင်ငံတော်တမန်တော်ဘာလဲ။ဦးသိန်းစင်ပါလေ။ဟောလုံးနဲ့ငါးနှစ်ကအဲ့ဒီနာမည်လေးကိုကျွန်တော်ကြားဖို့တယ်။ဘလို့ကြားဖို့လာလဲဆရာ။ကျွန်တော်တို့လုံးနဲ့ငါးနှစ်က2010မှာနဝတစစ်ကိုကြုံကြည့်နေရှိတယ်လေလို့ဘိုးကျုပ်ကြီးသိန်းစင်ဆိုတဲ့နာမည်ကိုကြားဖို့တယ်လို့အခုနိုင်ငံတော်တမန်တော်ဘယ်သူလဲဗျာ။ဦးသိန်းစင်လေးဆရာ။ဟောတော်ပြည့်နာမည်တူနေတာပေါ့နော်။လူဝတူလေဆရာ။ကျွန်တော်နားလည်အောင်ကျွန်တော်ကြားခံပြီးပြောပါမယ်။လူပါတူလဲဆရာ။မဟုတ်ဘူးလေ၊ तू อ่ะတယောက်ထဲလား။တယောက်ထဲဘောဆရာ။ဒါပေမဲ့ကျွန်တော်အခုခင်ဗျားတို့ကစကိုင်းတိုင်းတော့ဟုတ်ပါလေစကိုင်းတိုင်း။စကိုင်းတိုင်းဝင်ကြီးချုပ်ကဒေသဝင်ကြီးချုပ်ကဥတာအေးလေဆရာ။အိုးဒီနာမည်လေးကကြားဖို့တူလို့ပဲဗျာ။လွန်ခဲ့တဲ့9နှစ်ကစကိုင်းတိုင်းတိုင်းမူကပူချုပ်တာအေးဆိုလားပါဆိုလား။သူ့ပဲဆရာ။ဒါဆိုရင်ခင်ဗျားတို့ဒီနှစ်ကာလတစ်ခုအတွင်းမှာအပြောင်းလဲကျွန်တော်တို့ဒီလိုပြောရအောင်အစိုးရနဲ့ပတ်သက်လို့နီလာမျိုးစုံတုံးပြီးတော့ကျွန်တော်တို့ပြောနေပါတယ်တိုးတော့အဲ့ဒီကိုပြောနေတဲ့အချိန်မှာကျွန်တော်တို့ကဘာပါတီဝင်မှမဟုတ်တဲ့အကြောင်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်လည်းမဟုတ်ဘူးဒေါက်ဆန်းစုကြည်ကိုချစ်ခင်လေးစားတဲ့အတွက်ဝန်ရံတဲ့သဘောတော့ပါတယ်ဆိုင်ဆရာဘက်တော်ရှင်ဆရာပါတီဝင်လည်းမဟုတ်ဘူးဒါပေမဲ့ဒီလူတွေလိုက်တော့နေတယ်ဆရာဘက်ကပါလေဗျာဒါဆိုတော့ရှင်းတယ်လေဗျာလို့ကျွန်တော်ရက်တီတဲ့ဘက်ကတော့ဒေါက်ဆာစုကြည်ရဲ့ဘက်ပေါ့အမှန်တရားများနိုင်တယ်လို့ယူဆတယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဘက်ကရက်တီပေးတယ်ဆိုတော့ပေါ်လွင်တာပေါ့ဒါကိုကျွန်တော်မငြင်းပါဘူးလေဘာဖြစ်လို့ပါတီမဝင်တာလဲဆရာကျွန်တော်တို့အခုဝင်းရံနေတဲ့ပါတီကြီးကခင်ဗျာသာဝရတသက်တာဘက်လုံးကောင်းပါမယ်လို့ခင်ဗျာအမှားခံလို့လားလို့တုံ့တူဝင်းရံကူညီခဲ့တဲ့အဲ့ဒီပါတီကြီးကခေါင်းဆောင်ကြီးကိုမပြောဘူးနော်လူဆိုတာပုတ်သူစနေအဲ့ဒီပါတီကြီးကအချိန်တန်လို့များသူ့လိုကိုလိုဖောက်ပြန်လာခဲ့ရှင်ပြန်ပြီးတော့ပြစ်တင်ဝေမံစိတ်ခေါ်နိုင်အောင်သူ့လိုပါတီမဝင်တာလို့သူ့တို့အမြဲတမ်းရက်တဲ့ဘက်ကတပတ်တည်းဘယ်ဖြစ်လဲဆရာအဲ့ဒါခင်ဗျားတို့ပြည်သူလူထုပဲဒီလိုပြောပါသူ့တို့ဆိုင်ဆရာခင်ဗျားတို့ပြည်သူလူထုတဲကပြည်သူလူထုတယောက်ဖြစ်တဲ့အတွက်ခင်ဗျားတို့ပဲပဲအမြဲတမ်းရက်ပါလုံးလုံးစေပါအားနေရအားများရအမှန်တရားများရအမှန်တရားနေရတွက်ချက်ပြီးတော့ကျွန်တော်တို့လောက်ကန်ဆောင်ကြပါလေကျွန်တော်တို့စကားတွေကိုမျိုးစုံရှင်းပြပါလေအဲ့တော့ဒီခုထဲမှာဒီနေ့ဟောပြောမယ့်မှာအကြောင်းအရာလေးရဆုံးအောင်မိတ်ဆွေများလည်းနားထောင်လာအဆင်ပြေအောင်ပေါ့နော်ကျွန်တော်နှစ်ယောက်ကဆရာဦးခွန်နဲ့ကျွန်တော်လည်းကမြန်မာပြည်မှာလည်းအတွဲပါပဲဆရာဦးခွန်ရဲ့မျိုးသမီးနဲ့မန်နွေလို့ခေါ်တယ်တော့ဒါတော့ဆယ်မျိုးလို့ခေါ်တယ်မန်နွေနဲ့ကျွန်တော်ရဲ့ဇနီးမရီတာလို့ခေါ်တယ်နေချင်းထက်ဆိုင်ကျွန်တော်လည်းအခုနဲ့အတူသွားရင်ပူများပါတယ်။တချို့ကကျွန်တော်တို့နောက်ပါတယ်နော်။နော်နင်တို့ဘယ်တော့အိမ်အောင်ပြုရမှာတော့နဲ့ကျွန်တော်တို့နောက်ပါတယ်။ဆိုတော့ကျွန်တော်ညီကိုတစ်ယောက်ကပို့ပြီးတော့လုပ်ပြီးလုပ်ရတာပုံများပါတယ်။ပြီးတော့ကျွန်တော်တို့ကနာမည်ရလာတူပေမဲ့ဟောပြောတဲ့ style ကတော့မတူဘူး။ချို့ကလည်းပြောတယ်တယောက်ကစပင်းအများကြီးပဲတယ်တယောက်ကတိတ်မရှိဘူးတဲ့။ဟာကျွန်တော်လည်းမတူဘူး။ဆရာဖုံးကချင်းလေးဆိုတဲ့ဇာတိမှတက်ကြွအောင်ဟောပြောတဲ့ပုံမှန်တရားတောင်းနေတော့မတူတဲ့အတွက်ကြည်ရတာပြည်သက်ကကြည်လို့ရှိလို့ခံစားလို့ကောင်းတယ်နဲ့တူပါလေကျွန်တော်တို့ဖိတ်တဲ့ခါမှာတူတွဲပြီးတော့ဖိတ်နေရှိပါလေအဲ့တော့ဒီနေ့တော့ကျွန်တော်ဒီမှာရံဝေးမိချားကိုရောက်နေတဲ့မိတ်ဆွေများအတွက်စာပေလူပညာရတာနေလေပါစေချင်ပါလေကျွန်တော်တို့ကပြောချင်တာကလူတွေရဲ့နှလုံးသားကိုယဉ်ကျေးစေချင်တယ်2015မှာဘယ်သူတွေနိုင်ပြီဘယ်သူတွေရှုံးပါလဲဒ
တဖွဲ့ဖွဲ့ကနိုင်ပြီးတော့တဖွဲ့ဖွဲ့ရှုံအဲ့ဒါတော့သိကြတယ်တဖွဲ့ဖွဲ့ကနိုင်ပြီးတော့တဖွဲ့ဖွဲ့ရှုံတဘောင်းကြသည်ဖြစ်စေမကြသည်ဖြစ်စေအစိုးရဖွဲ့စည်းတရားတက်လာပြီပြီလားမပြီးသေးဘူး2020ဆိုရှင်2020ကြာရင်ကျွန်တော်တို့စိတ်တိုင်းကြတဲ့သူရမှာလားမသိဘူးမသိကြဘူးကျွန်တော်ဝဆရာဦးဖုံးကចောင်းဆရာဖုံးနဲ့တက်မွေးတဲ့သူကျွန်တော်လုံးတက်တဲ့30ရှိတယ်။သူက230လောက်ရှိတယ်။ចောင်းဆရာဆိုတာတေချာတဲ့အလုပ်ပဲလုပ်တယ်။ဘယ်အစိုးရတက်ပြီးတိုက်ပြီးဘယ်လိုအုပ်ချုပ်မှလဲကျွန်တော်မသိဘူး။ကျွန်တော်သိတာကအဲ့ဒီဖွဲ့စည်းထားတဲ့အစိုးရအုပ်ချုပ်မဲ့သူတွေဟာရင်ကျေးဖို့လိုတယ်။ကိုချင်းစာတရားရှိဖို့လိုတယ်။ကိုချင်းစာတရားရှိတဲ့သူတွေဆိုရင်ဘယ်သူပဲဖြစ်ဖြစ်ပေါ့။တနင်္ဂနွေနေ့ရကလေးတွေပညာရေးဘုတော်ပြစ်ထားပြီးတော့ကိုသားဆုံးချတော့နိုင်ငံသားပို့ပြီးပညာသင်ခိုင်းတဲ့လူကြီးမျိုးပြီးလို့မြန်မာနိုင်ငံပညာရေးကောင်းပါလေစွကြည်ဘာသာစကားနဲ့ပြောရရင်နော်ဘာပိတ်ပြီးညင်းနေဆိုလားပဲစွကြည်ညင်းမြန်မာနိုင်ငံပညာရေးကောင်းပါလေခမသားသမီးတွေကမှထားလိုက်လို့ပြီးတော့အမေရိကန်ဩအမေရိကန်မှာထားတော့ကောင်းပြီပေါ့လို့ကိုသားသမီးပညာရေးကြောင့်နိုင်ငံသားမှာထားတနင်္ဂနွေနေ့ကိုသားသမီးရဲ့အထူးထူးခွင့်ပေးရမယ်နိုင်ငံသားနိုင်ငံသားကြတော့ကိုချင်းစာတရားအဲ့တော့ကျွန်တော်တို့ကចောင်းဆရာဖြစ်တဲ့အတွက်စာသင်ခန်းတွေဟာအရေးကြီးတယ်။ရပ်တာပါတဲ့ပညာရေး။ဘာမှမဖြစ်ပြပြသူငယ်တန်းကနေ10တန်းကြီး။17နှစ်လေး။ဘွတ်ဘွတ်ရအောင်15နှစ်လေး။နေရမှာ။အဲ့ဒီပညာရေးကနေမှ30ဌာနဆိုင်ရာအသီးသီးကိုကျွန်တော်တို့သွားကြရတာလေ။အဲ့ဒီပညာရေးသိရေးကြီးတယ်။အဲ့ဒီပညာရေးကရပ်တာပါတဲ့ပညာရေးဖြစ်ဖို့လိုတယ်။ကိုကျင်းစာတရားအပြည့်ရှိတဲ့ပညာရှင်တွေပညာတတ်တွေမွေးထုတ်ပေးနိုင်ဖို့လိုတယ်။စင်ကာပူဦးဆောင်ခဲ့တဲ့လီကွမ်ယူ62နဲ့မှတည်သွားတယ်။ဘာမှပြဿနာမရှိဘူး။လီကွမ်ယူတည်တဲ့အတွက်တည်သွားတဲ့အတွက်စိတ်မကောင်းဘူး။သို့တော့တိုင်းပြည်ကထူပြီးတော့တက်ပြီးတော့ရိုင်ရွက်သွားစရာကြောင်းမရှိဘူး။လီကွမ်ယူကလီကွမ်ယူပေါင်းများစွာကိုငွေပေးခဲ့ပြီ။လီကွမ်ယူတည်သွားပြီမယ်စင်ကာပူကလီကွမ်ယူပေါင်းများစွာချန်ခဲ့ပြီ။ပူချုံဆန်းချဆောင်သွားတယ်။ပူချုံဆန်းရဲ့ခြေပြောင်းနေတဲ့ပူချုံတယောက်မှပေါ်ပေါက်လာခြင်းမရှိဘူး။ဒါကကျွန်တော်တိုင်းပြည်ချိန်စားတက်ကတက်တဲ့ထက်အသင်ဆုံးကျေးဇူး။အဲ့တော့အဲ့လိုကျင်းလာတဲ့နေတဲ့တိုင်းပြည်ကဒီပညာရေးကိုကောင်းရောက်တော့ပါလေပညာရေးဖြစ်အောင်။အဲ့ဒီစာသင်ခန်းတွေကထွက်သွားမယ်ဆရာဝန်တွေ။အထူးကူဆေးခန်းတွေမှာပတ်စံကိုမြစ်ပြီးတောင်းမယ်အသည်ပြားဆရာဝန်တွေဖြစ်ရမှာလား။နှလုံးသားဆရာဝန်တွေဖြစ်တယ်မလား။အဲ့ဒီစာသင်ခန်းတွေကထွက်သွားမယ်စစ်ဘုံချုပ်တွေ။တိုင်းပြည်ကိုဒုက္ခရောက်အောင်လုပ်ဖို့ကိုယ်တမိသားစုချမ်းသာကြွားဖို့အတ္တကြီးတဲ့စစ်ဘုံချုပ်တွေဖြစ်တယ်မလား။ဘုဂျုံအောင်ဆန်းလို့ယူသားဖြူစင်ဖြောင်းမှတ်တဲ့စေဘုဂျုံတွေဖြစ်တယ်မလားစာသင်ခန်းတွေအရေးကြီးတယ်အဲ့ဒီစာသင်ခန်းတွေကရောတာပါတဲ့ပညာရေးကိုပေးနိုင်ဖို့လိုတယ်အဲ့ဒီရောတာဟာအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းသို့တော့ကျွန်တော်နိုင်ငံရဲ့အခြေအနေဒီအင်မတန်မှကြာဆင်းနေပါတယ်ကျွန်တော်တို့ရှာဖို့ခုံလို့ဆိုတာဟောပြောဝဲအနေနဲ့ကြည့်မယ်ဆိုရင်တားနဲ့ချီပြီးပြည့်တတ်ရှိတဲ့ဒူးတွေပါသို့တော့စာအုပ်ကလေးတော့ထုတ်လိုက်လို့ရှိရင်တစ်ကြိမ်ထုတ်ရင်ဟုတ်ရေတစ်ထောင်အုတ်ရည်900ကိုကျွန်တော်ဖြတ်ချီပေးပါတယ်။အုတ်ရည်900ကိုကျွန်တော်ယူထားပါတယ်။လက်ဆောင်ပေးရမယ့်သူကိုလက်ဆောင်ပေးပါတယ်။ဖြတ်ချီကတစ်နေ့လုံးရောင်းလာတာ900ပါပဲ။ကျွန်တော်တို့ကခြံထဲ900နဲ့ခီးသွားတဲ့ခါမှာယူသွားတာမျိုးမှားတဲ့ခါမှာယူသွားတာ။မနေ့ကကျွန်တော်မျိုးသမီးကဖုန်းဆက်ပါတယ်။ဖြတ်ချီရေးကစောင်းတည်နဲ့စရင်နဲ့လာပို့သွားပြီတဲ့။စောင်းတုပ်ကိုသူပြောပါတယ်။ကျွန်တော်တို့900ပေးထားတယ်။အေးအဲ့ဒီစောင်းကလေးကွာလို့အဲ့တော့အများကြောင်းရတယ်ဆိုအင်းရောင်းရတယ်ကျွန်တော်ကြည့်လိုက်အောင်မယ်43ဟုတ်ဖရဖရကျွန်တော်900ပေးတာသူ43ဟုတ်ပဲတစ်နှစ်လုံးမှရောင်းတာကျွန်တော်43ဟုတ်ပဲပေးတတ်ရှိတဲ့သူတော့မဟုတ်တာသိကြတယ်ဒါပေမဲ့ကျွန်တော်ပြောချင်တာဒီဘလို့ပဲပြောပြောကျွန်တော်နိုင်ငံမှာစာဖတ်နှုတ်နေစာဖတ်အားကြီးကြတယ်နေဝင်းမြင့်တို့ခင်ခင်ထူးเนาะကျွန်တော်ကကိုလီမားတွေ့တိတ်ပြီးမရောင်းအောင်ဆရာရဲ့ဖြန့်ချေးမှာအားလက်ချက်တွေအများကြီးရှိတယ်ကျွန်တော်ဒီဘက်ကနေပြီးတော့ကျွန်တော်ပေးတဲ့နဲ့ကျွန်တော်ရောင်းတာဟုတ်ပြီ56000ကုန်နေပြီလို့ကျွန်တော်ပေးတဲ့ကပါတယ်လေဘယ်မျိုးနဲ့ဘယ်ရွာဆိုဆရာကြီးစာအုပ်လေးတွေယူခဲ့ပါအဲ့လိုလေးတွေရောင်းတာဟုတ်ပြီ56000ကုန်နေပြီနော်ပြန်ဖြတ်ချီရအုပ်4500ကုန်မှုစာအုပ်တွေမရောင်းအောင်ဆရာကြီးမင်းကမရောင်းရတာကွာလေကုန်ကြီးရမင်းအကိုလို့ကြတော့ရောင်းရတယ်ရန်ကုန်ဘူရာကြီးကနေမန္တလေးဘူရာကြီးရောက်ရုံနဲ့ဟုတ်ပြီ1000ပြက်ကနေပြီအကိုတို့ကတော့နေဝင်းမြင့်တို့ခင်ခင်ထူးတို့ကိုဆိုပဲစင်ကလောင်တွေကိုရောင်းရမှာပေါ့မဟုတ်ဘူးငါကြီးမန်လေးဘူရာကြီးက900စီးနှစ်စီးလူခိုးသွားလို့နေဝင်းမြင့်တို့ခင်ခင်ထူးတို့တော့မလူခိုးသွားမှအဲ့
နှစ်စီးရပါပြီးဥထံပြောင်းသွားတယ်ကျွန်တော်နိုင်ငံမှာအဲ့ဒါစာဖတ်နှုန်းအားဒီအင်မတန်ကျတိုင်းပြည်နိုင်ငံရဲ့ရေရှည်သည်သောတော့ကကျွန်တော်တို့ပြောတယ်ယဉ်ကျေးတဲ့နှလုံးသားတွေနဲ့ဥဆောင်နိုင်တဲ့သူတွေပေါ်ပေါက်လာဖို့ဖြစ်ပါတယ်ခုနကဝင်းနေဆရာကောင်းတယ်ဆိုပေချက်ချက်ပါဆရာဦးဘုံဆိုရင်အသက်50ကျော်ပေါ့ကျွန်တော်ဆိုရင်အသက်40ကျော်ပေါ့50ကျော်တန်းမှာကျွန်တော်တို့ပြည်သူလူထုတွေအလုံးလုံးနိုင်တဲ့သူတွေရည်ကြည့်ရင်လက်ကတစ်ဖက်နဲ့ပဲပြင်ဆက်ချိုးလို့မရဘူး50ကျော်ထဲမှာလူတွေရည်ကြည့်ရင်တစ်ဖက်နဲ့ပဲပြင်ဆက်ချိုးလို့မရဘူးကျွန်တော်တို့ကကြွားတက်ဝါတက်ရင်ကုမိသားစုတပို့တယ်ပဲကြည့်တတ်တယ်အတ္တသမားတွေကဖြစ်မယ်ဆိုကျွန်တော်နိုင်ငံမှာအင်မတန်လှုပ်ရှားကြိုင်စားလို့ကောင်းတဲ့နိုင်ငံမှာဆရာကြီးပေါ့တက်50ကျော်ထဲမှာဘာလို့ရှိလဲကျွန်တော်ဆိုသူတို့ပြောလို့ရတယ်မြန်မာနိုင်ငံမှာ51ဒါသမား၄တန်းရှိတယ်လို့ပြောတယ်လို့လူကြီးဒါအစကားထုတ်ပြန်တယ်အရင်တော့ကျွန်တော်ထင်တာ60ကို51တာတမ၄တန်းဟုတ်ပြီဒါတော့ပဲအမှန်ယူမယ်51တာတမ၄တန်းတနိုင်ငံလုံးလိုက်ပြီးဟောပြောနေတဲ့သူ50မရှိဘူးလူ50မရှိဘူးတော့တကယ်ဟောပြောနေတာ100လောက်ပဲရှိတယ်ဘေးတက်နေတကယ်ထိထွင်တာ100လောက်ပဲရှိတယ်ဒါပေမဲ့ကျွန်တော်တို့လူလူပူပူကျွန်တော်50လောက်ထားတယ်တွေ့ရလွယ်အောင်ဒါ50နဲ့50နဲ့တွေ့ရလွယ်အောင်တနိုင်ငံလုံးမှာဟောပြောနေတဲ့လူ50ထားနိုင်ငံသားက50ဒါဆိုရင်တန်းကိုကျွန်တော်တို့လုံနေတဲ့လောက်ကလူတသားမှာတယောက်လုံနိုင်ခဲ့တဲ့အလုံးတော်လို့လူငယ်တွေကိုပြောတော့လူငယ်တွေကပါစားဟောင်းတာလေခင်ဗျားတို့ပါစားဟောင်းအောင်ဖြစ်အောင်ပြောနေတာမဟုတ်ဘူးလို့တွေးနိုင်အောင်ပြောနေတာကျွန်တော်တို့လက်ခုတီးဖို့လက်ခုတန်လာတောင်းနေတာမဟုတ်ဘူးလို့နမူနာတွေပေးနေတာ sharing လုပ်နေတာဖြာဝေနေတာအတူတူအလုံးလုံးကြရအောင်ဒါပေမဲ့ကျွန်တော်တို့အခုကျွန်တော်ဒီလုပ်လေးလုပ်လာတာ9နှစ်ပေါ့ကျွန်တော်ပြောပါတယ်နိုင်ငံတော်တမတော်ဦးသိန်းစိန်ကတတန်းနဲ့ကျွန်တော်ရဲ့ဆောင်ရွက်ပေးတဲ့တာအတူတူပါပဲသူ2010မှာတမနာဖြစ်တယ်ကျွန်တော်2010မှာစာပေဆင်းမြေမှာဆောင်ရွက်တယ်သူ့ရဲ့တတန်း56လတမနာတတန်း56လချန်တယ်ကျွန်တော်လည်းဒီ2015ရဲ့တတန်း56လချန်တယ်နောက်လာမဲ့တတန်းမှာသူကဆင်ပေါ်မှာဆက်ရှိနေဦးမလားကျွန်တော်ကဆင်ပေါ်မှာဆက်ရှိနေဦးမလားဆိုတာပြည်သူလူရဲ့သဘောထားပါပဲပြည်သူလူတို့ပြည်သူကပြုံးစစ်စစ်လုပ်ကြသူ့ရဲ့ဇာတိဘုံကိုယ့်ရဲ့ဇာတိဘုံဘယ်သူကဆင်ပေါ်မှာဆက်ရှိပြီဘယ်သူကဆင်ပေါ်နေဆင်းပေးရမလဲဆိုတာတော့ဒါတော့ပြည်သူလူထုရဲ့သဘောထားပဲလို့ကျွန်တော်ပြောဖြစ်တယ်အဲ့တော့ဒီတတန်းအတွင်းမှာလူငယ်တွေကိုအများအားကျွန်တော်ပြောတယ်ဒါပေမဲ့ကျွန်တော်တို့အားရကျင်နာလောက်တဲ့လူငယ်မျိုးရရှိတယ်ရှိဘူးအဲ့ဒါလေးတွေကိုကွယ်ရရောက်တဲ့အခါမှာအတင်းပြောတဲ့သဘောမျိုးမဟုတ်ဘဲနဲ့ဒီနိုင်ငံမှာလူတစ်ယောက်ကားတစ်စီးလုံးလုံလောက်တဲ့ဝင်ဝင်နဲ့လုံနိုင်ကိုင်းကိုင်းနေနိုင်ကြတဲ့ကျွန်တော်တို့တိုင်းရင်းသားညီကိုများကိုနိုင်ငံကိုချစ်တဆင်ချီကြတယ်ဆိုတော့ကျွန်တော်ယုံတယ်အဲ့တော့ပြန်လာခြင်းစရာကောင်းတဲ့နိုင်ငံဖြစ်အောင်ကြိုးစားလို့ဆိုတော့လည်းကျွန်တော်တို့ကတတိပေးပါလေအဲ့ဒီလို့လုပ်တဲ့အခါမှာကျွန်တော်နိုင်ငံအတွက်တကယ်ပူးပေါင်းပါဝင်တဲ့လက်တွေကဘယ်လိုအခြေအနေမျိုးဖြစ်တယ်လဲဘာတွေကိုအားပေးနေတယ်လဲဆိုတာလေးတွေလည်းသိအောင်ပြောချင်ဖြစ်ပါတယ်ကျွန်တော်တို့သိပြောချင်တယ်ဟောပြောချင်ပြောပါမျိုးလေကျွန်တော်ခုတင်မှာဆောင်လေးပါပြောချင်တာလေးညှထားလေးကဗျာလေးအကြောင်းပြောချင်တယ်ပထုလေးအကြောင်းပြောချင်ဒီကဗျာလေးဆိုလို့ရှိရင်ကင်မရာမှာကျွန်တော်ကိုယ်တိုင်ရေးတဲ့ကဗျာလေးကျွန်တော်ပြောခဲ့တယ်အဲ့တော့ဒီမှာကျွန်တော်ကဗျာလေးမပြောတော့ဘူးသူများကဗျာကိုကျွန်တော်ပြောမယ်ကဗျာဆရာပြောမှာရေးတယ်အဲ့ဒီကဗျာဆရာနာမည်ကသူကလူခသူရဲ့ကလောင်နာမည်ကလူခမလေးရှားမှာနေပါကျွန်တော်နိုင်ငံမှာနိုင်ငံခြားကိုလုံသွားလို့တဲ့သူကိုတွေ့လို့ရတယ်ခြေရွာတွေကိုရောက်တဲ့အခါမှာအကိုပဲသွားလဲအမမေသွားလဲပဲသွားလဲမိလာရှာမလေးရှားလို့ပြောရင်သိကြတယ်သိပြီးတော့ပညာခြေခံလဲမြန်မာနိုင်ငံထွက်ပေါ်သွားတဲ့သူတွေပညာခြေခံမရှိရင်မလေးကိုသွားတယ်ပညာခြေခံနဲ့လည်းရှိရင်စင်ကာပူသွားတယ်ကို confidence အပြည့်ရှိလာတဲ့ခါကျတော့ခုလိုမျိုးကျွန်တော်တို့နော်အဲ့ဒီမလေးတွေစင်ကာပူကြော်ပြီးတော့ဒီဘက်နိုင်ငံတွေရောက်အောင်သွားနိုင်ကြတယ်မြန်မာပြည်အနေနဲ့အချမ်းပြီးပြောရင်တော့ပညာခြေခံကောင်းရင်စင်ကာပူပညာခြေခံနဲ့ရင်မလေးဟုတ်လားအဲ့တော့မလေးမှာလောက်လုပ်တဲ့ကြပြဆန်ကြီးလေးပေါ့လူခါဆိုတော့တော့အိမ်ပေါ်ဆိုတဲ့ကြပြလေးကြီးကျွန်တော်တို့အိမ်မှာလည်းကလေးမလေးကိုခေါ်ရတယ်စင်ကိုမှာကျွန်တော်အမတယောက်ရှိတဲ့သူလည်းအကူကြီးခေါ်ရတယ်ခေါ်တဲ့အခါမှာကလေးလေးကအဆင်ပြေတဲ့ကလေးလေးရှိတယ်အဆင်မပြေတဲ့ကလေးလေးရှိတယ်ဒီကြပြလေးပြီတော့ကျွန်တော်အမတသားဖြစ်တယ်လူခါဘယ်လိုရေးလဲဆိုတော့အိမ်ပေါ်တဲ့ကြပြကောင်းလေးစိတ်ချပြစ်လိုက်တဲ့ချမ်းမြေထက်မာနတွေပါသွားတယ်အိမ်ပေါ်ဆိုတော့အိမ်ပေါ်လို့လို့ရတာစေးချပြစ်လိုက်တဲ့တန်းပြင်ထက်ပါမာနတွေပါသွားတယ်လုံနေရတယ်တကုတ်ကုန်တယ်အမြင့်ပြန်ဖို့ထက်ချမနှဲခံရဖို့အရေးအဖေအမေနဲ့လေဝင်းစိမ့်စိမ့်တွေကိုစတိရတဲ့သူပါ
အမြင့်ပြန်ဖို့ထက်ချမနှင်းခံရဖို့အရေးဖေးအမေနဲ့လေကွင်းစိမ့်စိမ့်တွေကိုစတိခဲ့တယ်ပါရင်ဘတ်တက်တဲ့လောင်နဲ့မီးထက်ကြောင်မထားနိုင်သေးတဲ့ညီမလေးအပူကပူတယ်ရင်ဘတ်တက်တဲ့မှာလောင်နေတဲ့မီးထက်ကြောင်မထားနိုင်တဲ့ညီမလေးရဲ့အပူကပူပြီးတော့ပူပါလေထွေးမြရဲ့ဘဝဆိုတာစာချုပ်ပေါ်ကလက်မှတ်ကလေးတစ်ခုရတာပါပဲထွေးမြရဲ့ဘဝဆိုတာစာချုပ်ပေါ်ကလက်မှတ်လေးတစ်ခုရတာပါပဲခင်ဗျာကောင်းစင်လားအေးဒီခင်ဗျာလေးတစ်ပုဒ်ပေါ်မှာကျွန်တော်တို့ခံစားရတဲ့စိတ်ကျွန်တော်တို့ရှင်ထဲမှာဖြစ်တဲ့စာနာမှုညတာကျွန်တော်တို့ကလူတွေကိုယဉ်ကျေးစေချင်တယ်စာပေလူပညာရဲ့ဆွမ်းဆောင်ရည်ဟာလူတွေရဲ့နှလုံးသားကိုကိုချင်းစာတရားပေါ်ပေါက်လာဆောင်ရပေးနေပါအဲ့လိုကိုချင်းစာတရားတွေနဲ့စီမံခန့်ခွဲကြမယ်ဆိုရင်စီဝိုင်းလုပ်ငန်းတွေပဲဖြစ်ဖြစ်ရုံးဌာနတွေပဲဖြစ်ဖြစ်တိုင်းပြည်ကိုစီမံခန့်ခွဲအုပ်ချုပ်တာပဲဖြစ်ဖြစ်ဥတော်ဆောင်ကတော်ခဲ့ပို့ချုပ်ဆောင်ကလွတ်လပ်ရေးကိုရအောင်အကျိုးပေးနိုင်ခဲ့တယ်အမျိုးသားကောင်းဆောင်တွေဖြစ်ခဲ့တော်မှာပေါ့တော်တော့တဲ့ရင့်ကျက်တဲ့စာဖတ်အောင်ဘဝဖြတ်တမ်းကိုတည်တည်မှမှရှိခဲ့တဲ့သူတယောက်ကိုဖန်ကောဆန်ကဖေဝါရီ7စနေနေ့မနေ့အားနိုင်ခွဲ့နားနိုင်ရ30နဲ့9မိနစ်ကြာဆုံးတဲ့ကဖန်ကော49ဇူလိုင်19စနေမနေ့စနေနေ့39ဘဝတက်တာ32နဲ့9လ6ရက်9နာရီနဲ့2မိနစ်ပဲတက်တာရှိတဲ့လူတွေရတိုင်းမတူရတက်တာမှာအင်မတန်ရင့်ကျက်တဲ့နှလုံးသားနဲ့ဖြတ်သွားတော့ဒီကနေ့ကျွန်တော်တိုင်းပြည်မှာဖြစ်နေတဲ့ကိစ္စတွေဟာလူရင်းတစ်ချက်တည်းပြောမှဆိုရင်ကိုချင်းစာတရားပျောက်ဆုံးကြတာဖြစ်ပါလေ။ကိုနေထိုင်တဲ့လူမျိုးကိုပြည်သူလူထုနေနိုင်အောင်ကိုရဲ့ပါသမီလုံခြုံစိတ်ချရမှုမျိုးကိုပြည်သူလူထုကိုပေးနိုင်အောင်ကိုရဲ့မိသားစုကျန်းမာရေးစိတ်ချရမှုမျိုးကိုပြည်သူလူထုကိုလက်ဆင့်ကားနိုင်အောင်ကျွန်တော်နိုင်ငံမှာလိုနေတာနိုင်ငံရေးစနစ်ဆိုတာထက်နိုင်ငံရေးစနစ်ကလည်းလိုပါလိမ့်မယ်။ဒုဒ္ဓအဲ့ဒီဟာကိုကင်တွေကျက်သုံးမောင်းနေမယ်လူတွေအဲ့လိုရဲ့နှလုံးသားထိတော့ဝါတာပေါ်တော့ပါသားနေဘာသာတရားကိုတော့ချနေလို့ဝင်မလေးတဲ့သူတွေအဲ့လိုဘာသာတရားကိုချနေပြီးမှကိုယ့်ရဲ့နေရတနေရကိုယ့်ရဲ့ရည်ရွယ်ချက်တစ်ခုတည်မြဲဖို့ဆိုတာကိုအကြောက်အယုံမရှိဆောင်ရွက်ရဲတဲ့သူတွေကျွန်တော်မြန်မာပြည်မှာအများနဲ့ပြောပြတယ်တိုင်းပြည်ကအဆုတ်အပင်လုံနေရတာဘလို့မှမနိုင်ဘူးအခု60နှစ်ကနေ1988ဘုဂျုံနေမျိုးဆောင်တယ်မဆလာခင်မှာတိုင်းပြည်ရဲ့လက်ဆောင်ပါပါလေကဘာအစင်းဆုံးနိုင်ငံ LDC ဝန်သားဆရာကောင်းတယ်1988ကနေ2010နောက်ဝတ်တက်ခဲ့မှာတိုင်းပြည်ဟာကဘာအစင်းဆုံးနိုင်ငံပေါ်တော့ဘာနိုင်ငံဖြစ်သွားလဲမိသိကန္တတွင်မှာနနာပြတ်ချူညာခက်ခဲသော fail state ယူရွေးနိုင်ငံမဆလာခင်ကမှာအစင်းဆုံးနိုင်ငံဆိုတော့ပြန်စူးစမ်းချက်သာလို့ရသေးတယ်နော်နောက်ဝတ်တက်ခဲ့မှာရတဲ့တစ်စက်က fail stateအစားပါအရာရာယိုယွေးပျက်စီးနေတဲ့နိုင်ငံမိတိကန္တာတွင်မှနလန်ပြတ်ထူရန်ခက်ခဲသောရှက်စရာကြီးပါဘယ်ကန္တာမှာမှနလန်ပြတ်ထူမလွယ်တဲ့အဆုတ်ပဲ့နိုင်ငံကန်ကမ္ဘာမှာနိုင်ငံပေါင်း250နိုင်ငံရှိတယ်မြန်မာနိုင်ငံရဲ့အခြေအနေကိုသိရင်ဟိုအပေါ်နေမကြည့်နဲ့ပြန်မမယ်လို့ကျွန်တော်ပြန်ပြောတယ်ဟုတ်ကဲ့စာကြည့်လွယ်တယ်မြန်မာနိုင်ငံကနံပါတ်100သူ့အောင်မှာ12နိုင်ငံရှိတယ်ဆိုမလီးယားလိုအီသီယိုးပီးယားလိုစားရမယ်တော့အောင်မယ်အာဆီယံ10နိုင်ငံရှိအရှိတီမောပါလို့17နိုင်ငံရှိမြန်မာနိုင်ငံအစင်တန်းမစင်းသားနဲ့နံပါတ်17နံပါတ်10ရပါတယ်ဘင်္ဂလားဒေ့ရှ်အရှိတောင်အရှာမှာနံပါတ်10ဘင်္ဂလားဒေ့ရှ်နံပါတ်17မြန်မာနိုင်ငံကမ္ဘာအစင်ကိုကြည့်လိုက်တော့အဲ့ဒီဘင်္ဂလားဒေ့ရှ်ကမြန်မာထက်50အကွာမှရတယ်မြန်မာ203ဘင်္ဂလားဒေ့ရှ်က153ဘင်္ဂလားဒေ့ရှ်တို့နိုင်ငံယူတော့မှကျွန်တော်နိုင်ငံအစင်50အကွာမှရတယ်အိမတမပေါ့ချုံဝါနဲ့တရားစတာချစ်စရာကောင်းတဲ့နိုင်ငံကြီးလူတွေရဲ့အတ္တမာနနာကြီးမားမှုအပေါ်မှာပျက်စီးဆုံးရှုံးနေရတဲ့အချိန်အဲ့တော့ကျွန်တော်ဘာပြောလဲဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်နိုင်ငံကြီးပြုတ်ပြောင်းလဲဖို့အများကြီးလိုပါပဲကျွန်တော်ကနိုင်ငံရဲ့အကြီးအကဲဆိုကျွန်တော်ပြောမယ့်စကားရှိတယ်အဲ့စကားပါလဲဆိုရင်ကဲကျွန်တော်တို့တော့လုပ်ကြပြီဆောင်ရွက်ကြပြီတိုင်းပြည်ကိုဝှချုံရတယ်ဆိုတာဘယ်လိုလဲဘုကျွန်တော်တို့လုပ်နေတာပဲခင်ဗျားတို့ပြီးတဲ့အကြံဉာဏ်တွေကိုလည်းကျွန်တော်လက်ခံပါတယ်တိုးတော်တစ်ခုတော့ပြောပြစို့
ထေရဝါဒဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်ကျမ်းနဲ့စီးပွားရေးပညာရေးတွေကျမ်းမာရေးတွေဘာတွေပဲဖြစ်ဖြစ်အဲ့ဒီဘာသာတရားကိုတော့ကျွန်တော်ရဲ့လက်ထက်မှာလုံးဝအထီးပါမခံနိုင်ပါဘူးဒါကြောင့်ဆရာတော်တွေတန်ခါတော်တွေညမှာနော်အလစ်စီသာသနာကိုဖြတ်စည်းမဲ့အလစ်စီဘုန်းကြီးတို့ဘုန်းကြီးရောင်များဘာသာကြောင့်တွေကိုရန်တိုက်ပေးပြီးတော့မိဘွားကိုကြီးတဲ့ကြီးအောင်တိုင်းပြည်ကိုမိရှုံးမဲ့လုပ်ရတယ်ဒါတွေကိုကြီးကြောက်နေတယ်လုံးဝလက်ခံဘူးဆရာတော်ဖျားများအရှင်ဘုရားသူမြတ်များဖျားဓမ္မစစ်နဲ့ထိမ့်သိမ့်ပြီးတော့ပူပါဖျားတာတပည့်တော်တို့ကအာနတ်စစ်နဲ့ဝိညာဉ်ပေးပါမယ်ဖျားတပည့်တော်ရဲ့လက်ထက်မှာဒီမြင်ခံတာတွေမအောင်မြင်ဘူးဆိုရင်တော့မှဘာသာတရားကိုတော့အနှုံးတော့မခံနိုင်ပါဘူးဖျားမို့ကျွန်တော်ကလူကြီးဆိုရင်တော့ဒီလိုပြောမှာကျွန်တော်တန်းဆောင်မှာကျွန်တော်တမိုင်းဆောင်မှာကြိုင်ခဲ့တဲ့စကားလေးဘာမှလုံးမသွားဘူးဒီလူကြီးစီးပွားရေးလည်း0ပညာရေးလည်း0လူမှုရေးလည်း0ဒီလူကြီးကိုတော့လုံးသွားတယ်ကွာဘာသာကိုတော့ဒီလူကြီးအထင်ခံတယ်ဘာလို့ဘာသာကိုတော့သူတန့်ဆဲအောင်စူးစမ်းပေးတယ်အခုတော့ကိုယ်တိုင်ရန်တိုက်ပြီကိုယ်တိုင်ရန်တိုက်ပြီကိုယ်တိုင်ညှိဆို့ကိုစူးစမ်းကိုယ်တိုင်လောင်မီးကြောက်အောင်ဆောင်ရွက်ဖို့ပြင်ဆင်ရဒါဟာကျွန်တော်နဲ့ကျင်းစာတက်တဲ့အထဲမှာပါအဲ့မှာဝင်းနေစရာအကောင်းဆုံးဆောတော့ကျွန်တော်ဆောက်ပါတယ်ပြောခဲ့တယ်ရော်နယ်ဒိုလေးဘာဘာသာလဲတပလို့မသိဘောင်းစတာလဲငါးသန်းဆိုလေငါးသန်းဆိုတော့ကျွန်တော်တန်တရားတစ်ချောင်းရှာလို့မလွယ်ဘူးเนาะငါးသန်းဆိုတော့အများကြီးယူလိုက်တယ်ယူလိမ့်မယ်ဆက်ဆက်လေးအဲ့တော့ကျွန်တော်တို့ရဲ့အသိတရားပညာကိုအခြေမခံဘဲနဲ့ကျွန်တော်တို့ကဆောင်ရွက်ကြတဲ့ခါကျတော့ဒီဘာသာကြီးမှိုင်းတယ်အဲ့မှာမှညပြောင်းဆိုကျွန်တော်ရဆိုင်ရပါတယ်ဒီဟိုပြောပွဲမှာတော့အားရည်အများကြီးပြောဖို့အရွယ်ပါဘူး။ဒါတွေကကျွန်တော် online မှာခလုတ်နှိမ့်လိုက်။သိပါတယ်။နောက်ဒီဆရာမတင်ဆွေလိုလက်ရှိတဲ့ခါကြတော့နော်။ဒီမှာအများကြီးသိကျင်တဲ့ခလုတ်နှိမ့်လိုက်တာလွယ်ပါတယ်။ဆိုတော့ကကျွန်တော်တို့စာမေးဟောပြောတွေရနေတာလား။နှလုံးသားတွေကိုယဉ်ကျေးစေချင်တာ။စစ်ဖို့တယောက်ပြားကယဉ်ကျေးတဲ့စစ်ဖို့ဖြစ်ရင်မကောင်းဘူးလား။ဆရာမတယောက်ပြားနူးညံ့တဲ့ဆရာမဖြစ်ရင်မကောင်းဘူးလား။တိုင်းပြည်ကိုချုံးမဲ့တမန်တော်တယောက်ပြားကိုကျင်းစာတရားပြည့်တဲ့တမန်တော်ပြည့်မကောင်းဘူး။အခုဒီမှာဖွင့်မြရဲ့ဘဝဆိုတာစာချုပ်ပေါ်ကလက်မှတ်လေးတစ်ခုရပါမယ်။ကျွန်တော်တို့တမန်ကြီးစာနာတတ်မဲ့လူများပတ်မှာရှိတဲ့ပဲဆိုရင်ထင်ပါသလား။မှန်ပါဘူး။အင်းမိုးလေးကိုကိုအတွက်ယူတဲ့ဝင်ဆောင်က55သိန်း။မှန်ပါဘူး။အေဂျင့်နဲ့သူနဲ့တပတ်စီယူမှာတဲ့။အစိုးရက။တိုင်းပြည်မှာမနေနိုင်လို့သူနဲ့နိုင်ငံမှာအိမ်ပေါ်တော့လို့ပေါ့။အဲ့ဒီတော့ကုန်မဲ့ကုန်ကျစရေးအေဂျင်စီကော့စကစမားတဲ့အေဂျင့်ကတဝက်အစိုးရကတဝက်ဒါဆိုရင်အဲ့ဒီသွားမဲ့ဟောင်ကောင်ဘာမှစကားမပြောနဲ့အင်္ဂလိပ်စကားလည်းမပြောနဲ့တရုတ်လိုခုနကဒီလိုဘာသာစကားကိုပဲသုံးတယ်တခုခုခိုင်းရင်ခြေောက်နဲ့ညွန်ပြီးလုတ်တက်တယ်ဘာတောင်းဝင်ယူတယ်လို့တန်ယုံကိုပြန်ပြီးတော့ဘာတောင်းမှမယူဘာတောင်းမှမယူပွဲစားက9သိန်းဝယ်ယူကိုယ်နိုင်ငံမှာအဆင်မပြေလို့သူများနိုင်ငံမှာအိမ်ပေါ်ဆိုတဲ့စကားလုံးကျွန်တော်မသုံးခင်ဘူးအဲ့ဒီအကူသွားလို့ရမယ့်သူတွေကိုနူရဝဲဆွဲလဲရတခုထောင်းဘာမှမကူညီတဲ့အပြင်ပွဲစားခါယူမဆန်းရတဲ့အေဂျင့်နဲ့သူနဲ့တယောက်ခဏသိမ်းလို့ဘယ်လိုဦးနှောက်နဲ့ဆန်းသားပြီးဘယ်လိုအလုပ်တွေလုပ်နေကြတာလဲအဲ့ဒီအတွက်စုပြုံတုတ်ပြီးဆောက်တဲ့သူတွေကထွေးမြတယ်မဟုတ်ဘူးနော်လေမွေးနေတာတက်လာတဲ့သူတွေမဟုတ်ဘူးเนาะလာစားတလား9000ရမှာဆိုတော့ဘွဲ့ရပညာတက်လို့နာမည်ခံထားတဲ့ကလေးတွေတကုန်တက်ကတော့ရတယ်ဘွဲ့များပေါ့ပညာတက်လို့သောတော်ကပြောတယ်ဘွဲ့တွေစာပေကလေးတွေရမှာပေါ့ကင်မရာမှာစကားနည်းနည်းပြောပြရတယ်လူတယောက်နဲ့ကျွန်တော်ကပညာရေးကြောင့်ပြောတဲ့ခါကျတော့ကျွန်တော်လောက်တဲ့20ရှိတယ်ဆရာဖုံးကနေ30ကျော်တယ်ကိုရန်ဆန်နဲ့တို့စာသင်ခဲ့တယ်ပညာရေးကြောင့်ကောင်းကောင်းသိတယ်နှစ်တိုင်းနှစ်တိုင်းဒီနှစ်ဖြည့်တဲ့ဆန္ဒကြောင့်လား9သိန်း9000 6563ဒီနှစ်ဖြည့်တဲ့တက္ကသိုလ်ဝန်ထမ်းကြောင့်လား9သိန်း9000 6000နောက်ကကဏ္ဍထားလိုက်ပါ9သိန်း9000 6000 6သိန်းနေပါကျွန်တော်ရေလုံးတဲ့နှစ်20အတွင်းမှာဆန္ဒကြောင့်လားနှစ်တိုင်းနှစ်တိုင်း6သိန်းနေပါဖြည့်ပါတယ်ကိုညီမင်းတို့တိကျပါတိကျတယ်ကျွန်တော်တို့ကကလေးတွေရှိတာလာစားတောင်းအောင်ပါဦးတိကျမှတ်ထားတယ်ကိုရှိမှာဘလောက်လာတယ်သူလက်ရှိမှာဘလောက်ရှိတယ်တွေ့ရဘူးအောင်စင်းထွက်တဲ့ခါမှာဘလောက်အောင်ပြီးဘလောက်ကြာမယ်ဆိုရင်အိုဘဝတနိုင်ငံလုံးရပဲဆက်30ရပဲ3ဘုံတစ်ဘုံအောင်လွယ်လွယ်လေးပဲ2သိန်းအောင်လေ4သိန်းချာ
တော့ပြင်ပြောင်းနှစ်သိန်းအောင်လေးသိန်းကြောင်းအဲ့ဒီအချိန်မှာနဝမာလာကြောင်းသားဘယ်လောက်ရှိလဲဆိုရင်၅သိန်းနဲ့၆သိန်းရပါရှင့်โอเคဒါဆိုရင်၄သိန်းကြောင်းနောက်နှစ်တက်လာမယ်နဝမာလာကြောင်းသားက၅သိန်းနဲ့၆သိန်းကြောင်းလေ၄သိန်းနဲ့ပေါင်းရင်နောက်နှစ်ဖြည့်မဲ့ကြောင်းသားကိုး ကျွန်တော်လုပ်တဲ့နှစ်နှစ်ဆက်ကျွန်တော်ဆောင်းမတော့ဘူးရေးတယ်ပညာရေးဝန်ကြီးဌာနနဲ့လှုပ်လှုပ်ခိုက်ခိုက်ဖြစ်သွားတယ်နှစ်တိုင်းနှစ်တိုင်းကြောင်းသား၄သိန်းတော့ပညာရဝန်နဲ့ဝေးရကိုစွန့်ခွာထွက်ပြေးကြပါလေခင်ဗျားတို့စစ်နေတဲ့ပညာရေးဟာနှစ်တိုင်းနှစ်တိုင်းတိုင်းပြည်ရဲ့အနာဂတ်တိုင်းပြည်ရဲ့ပခုံးပြောင်းတောင်းဝန်ထမ်းဆောင်ရမယ်ပညာတတ်လူငယ်တွေဖြစ်လာရမယ်သူတွေက
နှစ်တိုင်းပျောက်ဆုံးနေပါလေ။အဲ့ဒီကလေးတွေဟာပညာရုံဝင်းနဲ့ဝေးရကိုရောက်ရှိသွားတဲ့အတွက်ဆယ်တန်းမှမအောင်ရင် BABSC ဆိုတဲ့ဘွယ်မရနိုင်ဘူး။ BABSC မှမရရင် MAMSC ရစရာကြောင်းမရှိဘူး။ MAMSC မရဘူးဆိုတော့ PhD လုပ်ပါလို့ဘယ်ရတော့မှာလဲ။တိုင်းပြည်နိုင်ငံအသီးသီးကိုပညာနဲ့ထူထောင်အောင်နေရမှာ။အဲ့ဒီလူငယ်၄သိန်းလောက်ဟာပညာရုံဝင်းနဲ့ဝေးရကိုရောက်နေဘူးလား။ကြည့်တဲ့တော့ဘာလို့လဲမလဲဆုံးလမ်းပါလေပါလေလောက်ကြတယ်ပေါ့ဆိုလိုတာပညာရေးနဲ့ပတ်သက်လို့ကျွန်တော်လည်းနည်းနည်းပြောခဲ့တယ်တင်းဆက်တယ်လေကျွန်တော်ပြောခဲ့တဲ့စကားလေးကတော့ခံမလာပါဘူးပြောခဲ့တာအမတ်တချင်နေတဲ့ကလေးလေးတယောက်ရောက်လာတယ်ကျွန်တော်ဆရာဆင်အောင်နဲ့ကလေးမှာဘဝဆောင်ရင်းနဲ့ထုတ်နေဆရာဟေးဘွေရတာဘွေရတဲ့နေ့ဟာဘဝပြတ်တဲ့နေ့ပါပဲဆရာမင်းကတော့ပြောလိုက်လို့ရှင်ဆယ်တန်းတော့လည်းဟာလာစားမှမပေးဘူး။တက်ကတော့ရောက်တော့လည်းလမထိုးရတာနဲ့ပါနဲ့ဆုပ်ချက်ကိုခတ်ခုတော့လည်းဘာဖြစ်ပြန်နေလဲ။အစမပြေဘူးဆရာ။ចောင်းသားလုံးစားလို့မကောင်းဘူးလေ။အလုံးလုံးပေါ့ကွာလို့လှုပ်ချင်ပါလေဆရာ။ဝန်ထမ်းလိုရှိတယ်အောက်ပါရေးအချိန်များနဲ့ပြေဆုံးသွားပြီ။လုပ်ငန်းတွေ့ကြုံ၃နှစ်ရှိရပြီဆိုတော့အခုမှចောင်းပြီးတဲ့ကျွန်တော်ဘာတွေ့ကြုံရှိမှလဲဆရာ။ဟုတ်ပါနဲ့။ကျွန်တော်မှရှိရပြေကြုံဆိုလို့ဒဂုံတက်ကတော့မှသုံးနေတက်ခဲ့တဲ့ကာလချက်အောင်စာခိုးချတဲ့ပြေကြုံမှရှိရဆရာ။ဒါဒီစကားလေးကိုပြောပါမယ်။နောက်မှပါလာတဲ့ကလေးမှ။တကယ်ချင်းရင်နေငါမှသုံးနေလုံးလုံးစာခိုးချတဲ့ပြေကြုံရှိပါသေးတယ်ဟဲ့။ငါကအဝေးတင်နေပြီလားလေ။တပါတော်9000ပေးရင်ခုနမှထိုးပြီးပြန်လို့ရတယ်ဆိုလို့ငါမှနေလို့စာတော်ခိုးမချပြရပါဘူး။အဲ့ဒီစကားကိုကျွန်တော်ခံပါလာမှာပြောတော့ပွဲမပြီးခင်ရှားဖုံးလည်းမရောက်ခဲ့ပါလူတယောက်နာမည်နဲ့တိကျပြောလို့ရပါတယ်။နာမည်လေးတော့ခဏထားလိုက်။ဦးသိန်းစိန်နိုင်ငံတော်သမားဦးသိန်းစိန်လာတဲ့အခါမှာဘာသာပြန်ပေးရတဲ့သူတွေပြောတယ်။တန်ယုံကဝန်ထမ်းတယောက်ပြောတယ်။ကျွန်တော်မသိဘူးတော့လေ။ကျွန်တော်လာပြီးကျွန်တော်ဘာမှမသိဘူးလေ။ပြောရဲဆိုတဲ့အခါမှာသူကကျွန်တော်ဝေးတယ်လည်းပြတာပါလေ။ဟောဟုတ်ကဲ့ပါ။ကျွန်တော်မညံ့ပါဘူး။ကျွန်တော်တဘောပေါက်သွားတယ်။ကျွန်တော်ခမရကိုညံ့တယ်လို့ပြောနေမှာပေါ့လေ။စနစ်ကိုပြောတယ်။ဝန်ထမ်းတွေအကြောင်းကိုပြောရင်းနဲ့ဝန်ထမ်းကောင်းတွေရှိတယ်လို့ဝန်ထမ်းဆိုးတွေရှိတယ်။အဲ့တကယ်ဆိုရင်လည်းဆရာဝန်ထမ်းတွေအားလုံးကိုပြောတာမဟုတ်ဘူးဝန်ထမ်းဆိုးတွေအတွက်ပြောတာဝန်ထမ်းကောင်းတွေအတွက်ပြောတာဟုတ်ဘူးဆိုတဲ့စကားကိုပြောခဲ့တယ်လို့အဝိဇ္ဇနဲ့ပြည့်တဲ့သူတွေအားလုံးကလည်းလူတိုင်းမညံ့အောင်ဆိုတော့ဆရာဆက်ပြောတယ်မှာပေါ့ဆရာကျွန်တော်တို့ဆော်ကားလာတယ်ကျွန်တော်ဧည့်တယ်ပါအချင်းကနည်းနည်းပဲရပါတယ်ဒါပေမဲ့ခင်ဗျားဒီလိုနားလည်ပြီဆိုရင်ကျွန်တော်ပြောတဲ့စကားကို understood ခင်ဗျားဖြစ်ရမှာပေါ့လို့ခင်ဗျားတော်လို့ဒီနိုင်ငံကိုရောက်နေတာပေါ့နောက်မှသိတာပါသူကဦးသိန်းစိန်လာတဲ့ခါမှာစကားပြန်မှန်းလူရင်းလူရှင်းပြပြောကြပါစို့တမလာနဲ့လုံးလုံးနေတဲ့သူဖြစ်တဲ့အတွက်တမလာကိုကျွန်တော်ကအများကြီးပြောတဲ့ခါကြတော့လာပြီးတော့ cross question လေးလာလုပ်တဲ့သဘောပါကျွန်တော်တို့စိတ်နှောက်ရှက်ပြီးတဲ့သဘောပါကျွန်တော်ကအဲ့လိုစိတ်ရှိမလားဗျာကျောင်းဆရာပြောတာရှိမလားဗျာလို့စိတ်သူ understand ဖြစ်ရမယ်ကိစ္စကျွန်တော်နံပါတ်10တောင်းမယ်အော်စကားမပြည့်မဆုံးဖြစ်သွားရင်ခလုံးပါကျွန်တော်ပြောချင်တဲ့လေးတွေကတော့ခင်ဗျာ understand ဖြစ်မယ်လို့ထင်ပါတယ်လို့ politely ကျွန်တော်ပထမ10ဒုတိယ10တောင်းမယ်နဲ့စကားတန်ဖြစ်ပြီးတဲ့သူက10ဆင့်တိုးလာတယ်တတိယဆင့်မှာတော့ကျွန်တော်ကခမရပြောတဲ့စကားတွေကိုကျွန်တော်လက်မခံနိုင်ပါဘူး။နားလည်တဲ့ပါရတယ်ခမရကျွန်တော်စိတ်နှောက်ရှက်ပြီးလို့ဖြစ်နေတယ်။ဒါဆိုရင်ခမရသဘောနဲ့ခမရစိတ်တယ်လို့ဆားနေပါလေ။နောက်မှကျွန်တော်သိရတာကသူကခုနကနိုင်ငံတော်သမ္မတအဆင့်ပါညာနောက်မှတိုင်ယုံဝန်ထမ်းအဆင့်ဝင်မှလူတော်တယောက်ဖြစ်ပါလိမ့်မယ်။လူလက်ပိုင်းတယောက်ဖြစ်ပါလိမ့်မယ်။သို့တော့ရရှိနေတဲ့ယက်တီမှုတွေအပေါ်မှာကောင်းမွန်မြတ်တဲ့အမြင်မျိုးမမြင်နိုင်ပဲနဲ့အတားစင်များຫນွေရှက်နေတာကိုကျွန်တော်တွေ့ရပါတယ်။ဥဖုံမန္တလေးမှာနာမည်ကြီးတဲ့ဓာတုဗိဒဆရာတယောက်ပါ။ကျွန်တော်ရန်ကုန်မှာနာမည်ကြီးတဲ့ဇေဝဗိဒဆရာတယောက်ပါ။
สาเต็งเนี่ยมันก็ก้าวเลยลูกละชุ่ยอะไรแถวมาเจอเราป่าวอ่ะอย่างงี้มากวนอู้เต็งไหนเนี่ยมาตากวนอู้เต็งไหนกูไหนกูอ่ะเจอเราสาเต็งเนี่ยละพ้าขาเลยลูกบอกอะไรทีเจอเราหวานลูกปัญญาไม่เอาเต็งไหนเนี่ยดูป่ะสาเป็นว่าอะไรอยู่เฉยๆตะเกณฑ์ปัญญาอยู่เส้นมาตาดิกะลีลูกตะเกณฑ์กูเนี่ยชินเนี่ยได้จ้ะเจอเราสามารถไปเกจ้ะเจอเราไปเรียนเรียนไม่ออกเลยเสียงกูมันได้ไปจีดาตะบี้ลูกเนี่ยตีดาจ้าพอดิสาเนี่ยเจ
တယ်ဆိုပြောခဲ့တာချားလိုက်အဲ့တော့ကျွန်တော်ကတကယ်သင်တကယ်လောက်ကြတဲ့သူဖြစ်တဲ့အတွက်ကျွန်တော်မှစိတ်ခံစားမှုရှိတို့တော့ကျွန်တော်ဘာပြောတယ်ဆိုတော့တစ္ဆာစကားမျိုးကျွန်တော်ပြောတယ်တိုင်းပြည်ရဲ့အနာဂတ်ဟာပညာနဲ့တည်ဆောက်ဘူးဘာမှမြုံနိုင်မှုယင်းနှုံနိုင်မှုအာလုံးတဲမှာစက်တည်းအရှိဆုံးနဲ့အမှန်ကန်ဆုံးယင်းနှုံနိုင်မှုဟာပညာရေးမှာယင်းနှုံနိုင်တာပဲအိုဘားမာအမေရိကန်ပရက်စီဒန်နယ်ဆန်မန်ဒလာထပ်ပြောပညာလောက်အင်အားကြီးတဲ့လက်နဲ့မရှိပညာသာလေကဘာကြီးကိုရွှေ့ပလိုက်နိုင်တယ်အင်အားကြီးမှဆိုလက်နဲ့ဖြစ်တယ်နယ်ဆန်မန်ဒလာတောင်အာဖရိကတောင်ကျွန်တော်တို့နိုင်ငံတော်သမားတွေဦးသိဆရာလည်းပြောတယ်ပညာရေးကိုရင်းနှီးမြှုပ်နှံတယ်ဆိုတာလေဘာမှပြန်ရစရာအကြောင်းမရှိဘူးဘာကြီးတို့တို့ပညာနဲ့ရွှေ့ဖို့ပြောင်းဖို့လက်တွေ့တွေကိုမျက်မြင်တွေကိုအများကြီးရှိနေတဲ့ချိန်မှာနိုင်ငံတော်ကြီးကတရားပြောတဲ့စကားလက်ပတော်မှာလက်ပတန်းမှာကလေးတွေဖြစ်နေတဲ့ချိန်ပညာရေးမှာရင်းနှီးမြှုပ်နှံတယ်ဆိုတာဘာမှပြန်ရစရာအကြောင်းမရှိဘူးဘလို့အတွေးခေါ်ဘလို့ဘုံတော်ကလည်းပြောတာပွဲစားဆန်းဆန်းစိတ်တည်းကမ္ဘာလာမှာပြောခဲ့တဲ့စကားလေးပါပဲစကားဆက်လို့ဒါလေးလည်းကျွန်တော်ပြောပြစီအဲ့တော့ကျွန်တော်ပြောလိုက်ပါတယ်ကျွန်တော်တာကိုတန်းကြည့်ပါငယ်လေးကနှစ်တန်းကျွန်တော်ခီးတစ်ခါတော့လို့ရှိရင်တပတ်နှစ်ပတ်အများဆုံးကြောက်အိမ်မှာနေရမှရင်တလားမနေရတော့ရပါတယ်အဲ့ဒီနေရတော့ရကလည်းအပြည့်ပုံပေါ့ဟောပြောဖို့ရှိလို့ပြန်လာတာပြီးရင်နောက်နေ့ပြန်ကြဆော်ရထောက်အိမ်မှာဇနီးတွေကိုကျွန်တော်မှတ်ဖို့နေပြနေရတဲ့သူတွေဖြစ်ပါတယ်ခင်မုန်းတဲ့အဆင်ဖြစ်တဲ့အကြောင်းတားနေအောင်ခေးအထုပ်ကလေးချလိုက်တော့နေနာကကြီးကောင်ကလူမျိုးပေါ့ငယ်လေးကတော့ကလေးလေးစားတတ်ခေးကိုဖတ်တာကျွန်တော်တားကြည့်လူမျိုးပေါ့ကြည့်ไอ้เป็ดตาย่อมดิฉันก็ตุยกันแต่เฉยๆตุ๋มเหมือนลงมาฉันก็ตีละป่ะฉันเงยาจีละไอ้มันไม่หนีล่ะไม่หนีล่ะป่ะพี่โกต้าเป็ดตาย่อมหาน้องไม่ตีอ่ะหรอกผิดติมาวะฉันก็เหลวมิ้วฉันก็เลยไอ้มันไม่หนีล่ะ5นิดสิพี่ผัดตัวผัดล่ะหนีล่ะ5นิดสิตัวนี้สรุปตู4ล้านรอบเลยอ่ะกูโกล้านย่อมไม่หนีล่ะไม่หนีล่ะป่ะพี่แต่ไม่โกต้าเป็ดตาย่อมเลยสรุปพี่ตีติมาแล้วแม่งเอาไอ้เหลวมันจีนะเมนโกล้านมาตีชิดตาของโกล้านมาตีไม่หมอบูบเราอยู่เลยเตียตะถองตะหลอกตองตองเมนเฟอรี่ก็กาลีเนี่ยจะจองได้ป่ะนะตองมาตองชุชนะก็ชุชนะมาตองพี่ตะเต้นะตองไม่ด้วยพี่ตะหลอกตะเต้นกว่าเมนบายอูเต้นเซ็งนางกระตะบลาอูเต้นเซ็งเมนเนี่ยบายอูเต้นเซ็งเปียวปัญญาเองมายิงนิ้วนั่นน่ะอาหมาเปลี่ยนหน้าเสียไม่ชิวเลยนะตาเองจองตาจองมาเอาเพชรตาบาลงอ่ะဘာမှပြန်ရစားမရှိတဲ့ပညာရေးကိုတရတသိအဖေမင်းကိုမရင်းနိုင်တော့တာမနေ့ကစာပြီးကြောက်ခတ်တော့ကျွန်တော်လည်းဖုန်းကြည့်မင်းလုပ်တဲ့ဆိုလည်းကျွန်တော်ဖြူကြောက်ကြောက်နေတယ်ဒီရောက်ချက်အပြင်းနဲ့ပြန်လာပြီးမလေးပြောနေတယ်ဘာမှမလုပ်အောင်လည်းကြောက်ခတ်ပြီလက်ငင်းချက်ချင်းပြန်ရစရာအကြောင်းရှိတယ်လက်ထက်ကစိုက်ကားစင်းယူပြီးမင်းစိုက်ကားနဲ့မှာတော့ရတဲ့ပတ်စာမေးမေးကိုအပ်ပါအဖေကောင်းနေပြီဆိုတော့ပုံမှန်မလေးတော့လူမျိုးအိုက်တမ်လောက်သွားတယ်စကားတက်တဲ့အငယ်လေးဖတ်တာเออถ้าเอากูกูรู้สึกกันเนี่ยมาล่ะไม่ขนาดกูเนี่ยเน้นลงไม่เอารู้ณีบ้องไม่เอาถ้าหน้าตั้นเลยไอ้เตียกูโมโหหลอกอยู่เลย500กลาวตะตองกว่าเฮ้ยนี่สายกาก็เอาเนี่ยสายกาก็ตั๋วจะตะตองกว่าเอ้ย300มิตรชนะก็400อืมมาตาลีเมี้ยอ่ะละกลาว5000กว่าเนี่ยกว่าเมี้ยบายูเต็งเสียงอ่ะเปียวนี่ปัญญาเองมายิงยุ่งน่ะนะဘာမှပြန်ရစရာအကြောင်းမရှိတဲ့အတွက်မင်းလည်းကြောက်ထွက်ပါထမိတယ်ကျွန်တော်သားငယ်ငယ်လေးကသားဆိုင်ကနေရမှာလည်းမင်းဆိုင်ကနေလို့မရဘူးဖေတို့ကခွက်တွေအများကြီးပါသားရေမင်းကြိုက်တဲ့ခွက်တစ်ခွက်ကိုတွေးပါမနေ့ကလည်းဆက်ပြီးကြောင်းချင်းအတိုင်းတလန်းဝင်တလန်းတွက်မင်းတောင်းစားပါလားရတယ်ပဲဆက်မိမိအပ်ပါအားရစိုးပြောတော့လည်းကလေးကိုတလောင်းသားလောက်ခိုင်းနေတယ်မင်းလည်းလုပ်တဲ့သူပါ
အဲ့ဒီပတ်မှာရှိတဲ့ဝိစုရလည်းကျွန်တော်လက်ဆင်ခံကျွန်တော်ဘယ်လိုမှထင်ပါဘူးဘာလို့ကျွန်တော်ဒီစကားပြောလဲဆိုတော့လက်ဒန်းမှာပညာရေးကိုပြုတ်ပြင်ပြောင်းလဲပေးဖို့ကျောင်းသားတွေကဆန္ဒပေါ်ထုတ်တယ်အာနာကလထိုင်ကောဆင်းပေးပါလို့အခွင့်အမှောက်ပေါ့နော်ပညာရေးပြင်ပေးပါ300ခန့်လုံးဝနေ20ခန့်လုံးဖြစ်အောင်တောင်းပေးပါဘဝရပညာတတ်ပြီကိုကိုချရောကိုရက်နိုင်တဲ့သူတွေဖြစ်အောင်ဆောင်ရွက်ပေးပါအဝိသေဆိုပြီးသင်တယ်ပြီးရင်ဝင်ကြီးကစကားတစ်ခုပြောတယ်အဝိသေတွေကိုတက်ကူပညာကြီးတက်ကူကျောင်းသားတွေလို့မတတ်မှာဘူးလေမတတ်မှာပဲဘာလို့ဖွင့်တော့မတတ်မှာရေဆိုရမဖွင့်နဲ့ပေါ့ဆိုတော့ကျွန်တော်နိုင်ငံမှာအဲ့လိုကပေါင်းတိကပေါင်းချာဆန်ရဲ့ကိစ္စတွေအများကြီးရှိတယ်ပြောကလေးတွေပြောကြတယ်ခုနကပြောတဲ့နိုင်ငံတကာမှာကိုသားသမီးတွေကိုထားတဲ့သူတွေကမြန်မာနိုင်ငံပြည်နယ်ကိုကောင်းတယ်ပြောတယ်။ကျွန်တော်တက်တယ်ပဲပြောလိုက်ပါမယ်။ဝင်းကြီးဦးရထွန်းတရားရေးဝင်းကြီး။သူကလေးတွေလေမြန်မာနိုင်ငံမှာအစွမ်းအကြောင်းမှာတက်တဲ့ကလေးတွေဟုတ်ဘူး။နောက်ထပ်နာမည်နဲ့အတိအကျဖခင်နာမည်တွေပြောင်းထားတဲ့စည်ရင်တသက်ရှိတယ်။ကမ္ဘာနိုင်ငံတည်တည်။ဝင်းကြီးတွေဝင်းကလေးတွေစစ်ဖို့ကြောက်တဲ့တာသမီတွေကြီးပဲညွန်ကြုတ်ပြီးအာနာရှင်အတိုင်းဝန်းကလူတွေကြီးပဲ။အားလုံးကနိုင်ငံသားမှာပြတ်တဲ့ကြီးလား။ထားတော့အဲ့တော့ဆွေးနွေးကြတဲ့ခါကျတော့ဝင်းကြီးဦးအောင်မေတို့ပေါ့လို့ဆွေးနွေးတော့ထွက်တော့ကလေးတွေက precondition ကိုချက်ဆက်တစ်ချက်ဒီလိုတောင်းကြတဲ့ခါမှာနှစ်ချက်မှာတော်တော်လေးပြတ်တော့တယ်မနေ့ကုလားရရင်စာဆွေးလို့ညနေ6:00အထိဝင်းကြီးဦးအောင်မေတော်တော်ချွေးပြန်တယ်မေကုန်းတစ်ခုလိုပြောတယ်ဦးအောင်မေကတဘောမတူတဲ့အချက်တစ်ချက်ရှိတယ်နံပါတ်1ကျောင်းသားတွေငယ်မလို့ပါလားနံပါတ်2ကျောင်းသားတွေတမန်တော်ကိုဖွက်ပါလားစကားတတ်တဲ့ကလေးတွေကပြန်ပြောတယ်ဘုကြောင့်ဆိုင်ကောင်းစင်မှာဘုကြောင့်ဆိုင်ကြောင်းတော်ဆောင်ခွန်ပါတတရပြောပါလိမ့်မယ်ကျွန်တော်အရာတော်မတူအောင်ပေါ့နော်ကျွန်တော်ကဘုချုပ်ကိုထိမှန်ယူပြီးတော့ကျွန်တော်ပြောချင်တဲ့စကားလေးကိုပြောတာကျောင်းသားတွေတမကမဖွင့်အောင်ဆိုရင်ကျောင်းသားတွေနိုင်ငံရေးမလုပ်အောင်ဆိုလို့ရှိရင်တခင်အောင်ဆန်းဆိုတာဖြစ်လာတာကြောင့်ရှိတခင်အောင်ဆန်းမဖြစ်ရင်ရဲဘော၃ချိတ်မဖြစ်နိုင်ဘူးရဲဘော၃ချိတ်မပေါ်ပါဘူးတမတော်ဆိုတာဖြစ်ထွန်းလာတာကြောင့်မရှိကျောင်းသားတွေနိုင်ငံရေးလုပ်လို့ကျောင်းသားတွေတမကလုပ်လို့ဒီမို့တုံးချိတ်ကနေတက်မတော်ကြီးပေါ်ပေါက်လာပြီးတော့ဝင်ကြီးတို့ကိုတိုင်ဝင်ကြီးတွေစစ်ဖို့ချုပ်တွေဖြစ်ခဲ့တာပေါ့လားဝင်ကြီးရဲ့တဲ့။ကျောင်းသားတွေနိုင်ငံရေးမလုပ်ဘူးဆိုရင်ကျောင်းသားတွေတမကမဖွင့်ရဘူးဆိုရင်တောင်းစားတွေတမရဖြစ်ကုန်မှာပေါ့ဝင်ကြီးရဲ့တဲ့။ဒီနေ့ညစကောင်ကြောက်ကြတယ်ကျောင်းသား။အဲ့ဒီစကောင်ကိုကျွန်တော်ကြားတဲ့ခါကျတော့ကျွန်တော်အမျော်မြင်ရှိတဲ့မိမတယောက်ပါ။ဒါကတော့ကျွန်တော်သားလေးကိုကျွန်တော်အခုကလေးကတောင်းစားခိုင်းတာ။နောက်လာမယ့်နေ့50မှာကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံကြီးကျောင်းသားတွေနိုင်ငံကြီးမလုံးအောင်ကျောင်းသားတွေတမကမလုံးအောင်ဘူးဆိုရင်တရောင်းသားတွေတမရဖြစ်ကုန်မှာပေါ့ဆိုတဲ့စကားကမှန်မယ်ဆိုရင်ကျွန်တော်သားအငယ်လေးနောက်တရောင်းသားသက်ရှင်တဲ့ကလေးမြန်မာနိုင်ငံမှာမရှိဘူးအာဟာမိဘတယောက်အညောအမြင်မှာကျွန်တော်တို့နိုင်ငံရဲ့အကြီးအကဲဒီစကားကိုသူ့ရဲ့အဝေးမှာဒီလိုပြောရတာဆိုစိတ်မကောင်းတိုင်းပြည်လုံးကိုဥဆောင်နေတဲ့သူတယောက်ကပညာရေးမှာရင်းနှီးမြှုပ်နှံနေဆိုတာပြန်ရစရာအကြောင်းမရှိဘူးအလိုအတွေးခုံပြုံးတဲ့ဒီစကားကိုပြောရတာလေတခါမှလုံးဝပညာပညာလို့ငတ်မို့တောင်းတနေတဲ့အချိန်မှာကွန်လွန်ကောင်းဆရာကြီးဦးအောင်တဲ့ကျွန်တော်တို့ကိုစာသင်ပေးခဲ့စင်တာဟေးအင်းမြေမှာဘာမှစစ်ရှုံးနေပါလားဒုတိယစစ်အနိုင်လို့ပါလေတတိယစစ်အကုန်ပေးလိုက်ရတယ်ကုန်ပေးလိုက်ငါတို့ပညာမတတ်လို့သူချုံပေါ်ရောက်တာကလေးဆိုတော့သိနာမလဲပညာမတတ်တာလည်းချုံဖြစ်တယ်ဘာလဲပေါ့ငါတို့ပညာမတတ်လို့သူချုံပေါ်ရောက်ခဲ့တာလို့ချစ်စိတ်တက်ရှင်းတာထမြေရရလက်နဲ့ဆွဲကြိုင်တော်နိုင်ကြာဆိုပြီးတက်သွားဟိုကလက်ပြုံးနဲ့လှထုတော့အကုန်မသာပေါ်ကုန်တာပဲတူတို့လို့ငါတို့လက်ပြုံးမလုပ်တတ်ဘူးအမိမြေကိုတလက်မှမကြွကြမခံဘူးဆိုပြီးဝင်းလို့ဆွဲပြီးတက်သွားတာဟိုကဆက်တနာနဲ့တက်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 ဆွဲလိုက်တော့အကုန်သွေးကုန်ရောတူတို့လို့ငါတို့ဆက်တနာမလုပ်တတ်ဘူးပညာမတတ်လို့သူကြောင့်ပေါ်ရောက်တာပါမင်းတို့ခက်ပါလက်နဲ့ချုပ်ပြမခက်မဟုတ်တော့ဘူးလေဤပညာနဲ့ချုပ်ပြမခက်ချက်ချက်ပတ်ထားဆရာကြီးဝန်တဲ့ကျွန်တော်ဒီပတ်မြို့ကနေဆရာကြီးကိုခေါ်လို့ရဆရာကြီးကိုခေါ်တော့ပါတယ်ပညာမတတ်ရင်ကျွန်တော်တို့ကဘယ်တော့ထိအောင်ကြောက်နောက်ကြနိုင်မယ်ဆိုတာကျွန်တော်တို့အသက်အရွယ်နဲ့ကျွန်တော်တို့လောက်စီးပူးခဲ့တယ်နားလည်ခဲ့တယ်နိုင်ငံတော်အကြီးကလုပ်တဲ့သူတယောက်ရဲ့စကားဒီကနေ့ဖြစ်နေတဲ့နိုင်ငံရဲ့အနေအထားအင်မတန်ဆောက်ရမှာကိုလည်းဝန်နေကြည့်ကြစရာကောင်းတယ်ကျွန်တော်တို့ဘာလုပ်တတ်တယ်လဲ။စင်စာတက်တိုင်းပြည်ကျွန်တော်ခေါင်းဆောင်ပေးထားတယ်။ကျွန်တော်တို့ဘာလုပ်တတ်တယ်။အရှိမတရုတ်နောက်မှအိန္ဒိယ New China နဲ့အိန္ဒိယ New China ကတန်ပေါင်း1300ကျော်လောက်ရှိတယ်။ New အိန္ဒိယကတန်ပေါင်း1500လောက်ရှိတယ်။နှစ်နိုင်ငံပေါ်ကတန်300တကမ္ဘာလုံးမှာတန်1000ရှိတယ်။အဲ့ဒီတန်300တော့ကမ္ဘာကြီးရဲ့တဝက်လောက် population ကြားမှာလူကြီးတန်50ကျော်နဲ့မ
နေရတဲ့ကျွန်တော်တို့ virgin land လို့ခေါ်တာအပြိုစံနိုင်ငံလေး golden land ရွှေမြမာပေါ့နိုင်ငံလေးကတော့ချစ်ဆရာကောင်းပါအဲ့နိုင်ငံထဲမှာနေတဲ့လူတွေကပါနော်အုတ်ချုပ်ကလူတစုကပါချစ်ဆရာမကောင်းလားနိုင်ငံချစ်ဆရာကောင်းအဲ့လိုနေထားမှနေရတဲ့သူနေယူချိုင်းနော်ကျွန်တော်တရုတ်တို့ဘာလို့ဆိုတော့အဲ့လိုမျိုးပြောချင်မှမပါဘူးကျွန်တော်တို့ねဒိုးလူကောင်းမှကြီးခဲ့တဲ့တရုတ်တွေရှိပါတယ်ကျွန်တော်မှတကယ်ချင်းနေတကယ်ချင်းမှနေအားကြီးပါကျွန်တော်ပြောပြတဲ့နေယူချိုင်းနော်နိုင်ငံတစ်ခုနဲ့နိုင်ငံရှင်းပြီးတော့ချိုင်းနော်ကျွန်တော်တို့ဘာလုပ်တတ်တယ်ဘာလုပ်တတ်တယ်အဲ့တရုတ်ကကျွန်တော်ဆရာတရားစားတာတွေအကုန်ဝယ်တယ်မြေချောင်းအင်းအားချောက်တာမလဲညကျုံးတဲ့ရလာပစုံကနငရှင်းတောက်တဲ့ထုတ်ပတ်အကုန်ဝယ်တယ်လူပါဝယ်တယ်လူရောက်မယ်လူပါဝယ်အကုန်ဝယ်တယ်အလကားယူတာမဟုတ်ဘူးဝယ်တာအလကားမယူဘူးဝယ်တာဟုတ်ပြီဝယ်တဲ့အတွက်ရောက်လို့ဝယ်သူအတန်းဘူးပေါ့ပတ်ဆံရဟုတ်ပြီပတ်ဆံရပြီရပြီထိမ့်သိမ့်အပ်တဲ့အမွေတက်တယ်နောက်မှနောက်သားတွေမျိုးဆက်တက်တဲ့အတွက်ဉာဏ်ပညာအမြောင်မြင်ကြီးစွာထားအပ်တဲ့မြေချောင်းအင်းအန်တောတောင်တဘာဝရလနာတယ်လက်ညှိုးထိုးပြီးရောက်စားကျွန်တော်တို့ကြားဘူးလေပထမကမ္ဘာဆင်ဖြစ်ခဲ့ပြီဒုတိယကမ္ဘာဆင်ဖြစ်ခဲ့ပြီတတိယကမ္ဘာဆင်မဖြစ်သေးဘူးဖြစ်နိုင်မယ်တဲ့ water war လို့ခေါ်တယ်ရေကြောင့်ဖြစ်တဲ့ဆင်ဖြစ်တယ်အဲ့တော့ကြိုတွေးတဲ့အမေရိကန်နဲ့ရုရှားနိုင်ငံချင်းစိတ်အင်အားချင်းမခုံးတိုက်နိုင်တဲ့အမေရိကန်နဲ့ရုရှားနည်းနည်းအတိတ်ကတော့ဒီဆန်းဆန်းကျွန်တော်လည်းတင်စားပြီးပြောတာအဲ့ဒီအမေရိကန်နဲ့ရုရှားကသူ့နိုင်ငံရဲ့မြေကိုသွားခြားထိုးတာနေတယ်တော့မထိုးဘူးဖြစ်နိုင်မထိုးဘူးကလိုအပ်တဲ့စားစရာတောက်စရာအကုန်လုံးကိုသူတို့ကဘာနဲ့လဲလက်နဲ့လဲဟေးမင်းတို့မြန်မာနိုင်ငံဘာလို့ဘာလဲလဲဆိုရောလက်နဲ့ပေးစံပေးစီပေးတဘောတန်းကိုစားစီတပြင်းဘာလို့ထတော့လဲအဲ့နိုင်ငံသူ့ရဲ့နောင်လာတော့မျိုးဆက်တယ်သူ့ရဲ့မြေကိုထိမ့်သိမ့်ထားကဘာကြီးဟာနောက်ဆုံးပျက်စီးမယ်ဆိုရင်တော့မှအဲ့ဒီရုရှားတို့အမေရိကန်တို့စူပါဘရိတ်နေတဲ့ပုဂ္ဂိုလ်များရဲ့နိုင်ငံတွေကတော့နောက်နေ90 100 200ကြာမှပြက်လိမ့်မယ်တဲ့အဲ့လောက်ထိကိုတွေးပြီးတော့သူတို့ဆောင်ရွက်ကြတယ်ကျွန်တော်နိုင်ငံမှာလာခုရှိလျက်အကုန်လုံးညှို့ထုတ်ပြီကျွန်တော်တို့ရောက်တဲ့အချိန်မှာမန္တလေးအင်မတန်ပူလေရန်ကုန်အင်မတန်ပူလေခြေလေးရေဆိုင်ဟုတ်ပြီတရုတ်ကလည်းအားကြီးပါဘူးဝယ်တာဝယ်တာနိုင်ငံသားတွေရတယ်တနော်တို့ကျွာပေါင်း6000ဝယ်သိတာထင်ရှားတဲ့ဥပမာတစ်ခုပဲကျွန်တော်ပြောပါမယ်ကျွန်တော်တို့ကတောကျုံပုံချာတိရောက်သွားတဲ့တယ်ဘယ်တော့ပဲဝိညာဉ်တီခေါင်နဲ့ရွာပဲဖြစ်ပါစေလက်စင်ကြီးမရှိပါဘူးစာကြည့်တယ်မရှိပါဘူးကြားမိုင်စေးလေးမရှိပါဘူးကြောင်းကောင်းမရှိပါဘူးတရွာမှာမြို့နဲ့ဆက်သွယ်ဖို့အတွက်အ ਨੇ ဆုံးဆိုင်ကယ်အဆင့်တရာလောက်တော့ရွာတိုင်းရှိတယ် made in china လို့ခေါ်တဲ့တရုတ်ကလည်းဆိုင်ကယ်တပည့်ကို3000လောက်ပေးတယ် license လေးပါလိခဏထားအဲ့တော့ကျွန်တော်ပြောပါရွာပေါင်း6000ခွဲအဲ့ဒီရွာကမြို့ကိုဆက်သွယ်ဖို့အဓိကမျက်စိကလေးရည်ဆိုင်ကယ်တပည့်ကို3000ဆင့်တရာဒါဆိုရင်သင်္ချာ equation တခုထုတ်ပါထွက်ပါလေရွာပေါင်း6000ခွဲအမြောက်တေးပါကိုအစင်းတိတ်ရအမြောက်၃သိန်းညီများချင်းချပြောင်းကြည့်ပါကျွန်တော်တို့စင်ကဝယ်တဲ့ပစ္စည်းတွေအတွက်ကျွန်တော်တို့ပတ်ဆိုင်ရတယ်ကျွန်တော်တို့နိုင်ငံကိုအင်ဂျင်လေးတက်ထားတဲ့ပေါင်ကြားမှာညှက်လို့ရတဲ့ဆက်ကလေးတစ်ခုပြန်သွင်းလိုက်တာကျွန်တော်တို့ပတ်ဆိုင်ကိုဝေါ်ဝါးနဲ့ပြန်သက်ယူသွားတယ်6000ခွဲရွာပေါင်း6000ခွဲအမြောက်အစင်းတိတ်ရအမြောက်၃သိန်းပြောင်းကြည့်ပါအဲ့ရဆိုင်ကယ်တစ်စင်းနဲ့လားကျွန်တော်တို့ဆိုင်ကယ်တင်မဲမလုပ်တတ်တော့လားကျွန်တော်ဆိုင်ကယ်တင်မလုပ်တတ်ဘူး TV အပေါ်ဆက်အောက်ဆက်လည်းမလုပ်တတ်ဘူးမီးဆက်လည်းမလုပ်တတ်ဘူး handset လည်းမလုပ်တတ်ဘူးဆိုလာပြားလည်းမလုပ်တတ်ဘူးကျွန်တော်တို့ဘာလုပ်တတ်လဲကျွန်တော်တို့ဘာမှမလုပ်တတ်ဘူးဘာမှမလုပ်တတ်တဲ့တွေအဲ့ဒီပစ္စည်းတွေအားလုံးကိုကျွန်တော်တို့ပတ်စံပေးပြီးတော့အရင်တော့ကရွာနေသွားရင်ကျွန်တော်ဆိုရင်ကျွန်တော်မှအဆုတ်ကတိတ်မကောင်းတဲ့အတွက်ဖုန်းကြောင်းမှာအေးရတယ်ရွာမှာအေးရတယ်အိတ်တဲ့ခါကျတော့ချမ်းတော့ချမ်းမှာပေါ့အောက်မှာကြမ်းကြမ်းတထွာလုံးကွာပြားလေးနဲ့ကျွန်တော်ကြီးရလို့မရဟိုတယ်မှာအိမ်ရတာမျိုးရှိပါတယ်အခုလိုမျိုးဩစတြေးလျကိုလေကြီးစီးပြီးလာတာမျိုးရှိလို့လဲစီးပြီးသွားတာမျိုးရှိပါတယ်ဒါတော့ဒေါက်တာမျိုးရှိပါဘူးအဲ့တော့ကျွန်တော်တို့ဆူရင်လည်းကျွန်တော်ကဆောင်ကြီးကိုသွားနေရတဲ့အတဲကိုကြာလဲမကောင်းဘူးလေထုတ်တယ်ဒါပေမဲ့ကျွန်တော်ဆူရင်တကယ်တော့မဖြစ်ဘူးရွာလေးပါကောင်းမှကောင်းဆောင်လေးကအကြောင်းကိုနှလားဆူဆူကောင်းဆောင်ကြီးခုနောက်ပိုင်းကျွန်တော်စိတ်ချမ်းသာသွားတယ်အဲ့ဒီကောင်းဆောင်ကြီးတကယ်လွေးလာပြီတရုတ်ပြည်ကလာတဲ့ကောင်းဆောင်ကြီးဆောင်ရဲ့အဓိကတာဝန်ဖြစ်တဲ့နှွေးထွေးမှုကိုတကယ်ပေးနိုင်တဲ့ဆောင်ရည်နံပါတ်1တကယ်နှွေးလေနံပါတ်2အကြောင်းသူရတဲ့ဆိုလို့နံပါတ်3ဈေးချိုတယ်နံပါတ်4ဘာအမွှေးတွေနဲ့လှုပ်ထားမှမသိဘူးဈေးချိုတယ်ရောင်သွေးဆိုတယ်တကယ်နှွေးတယ်ဒီဆောင်မှမဝင်ကျွန်တော်ပဲဆောင်ဝင်ရအောင်
Song general Nagama. So do I believe. James Anthony is about time. Pinya Mata general time. I do chilling out the name, be a common nigger. James Anthony can be. I imagine not at the last year. She did. Can I send a mayor on time yet? General Divia was young woman, General. Compusu. Natalne, Sato, ma. A consul, the Neda, I sunk at the upshot. General Richard, you. ဒီကဗျာဆရာအောင်ခင်ဗျာကိုဆုချီးမြှင့်ရပါတယ်သူကဗျာကောင်းနေတာပါလဲဆိုလို့ရှိရင်မြေပုံအရာဆိုရင်တော့ငွေပုံကြီးပါပဲမြေပုံရကြည့်မယ်ဆိုရင်တော့ငွေပုံကြီးပါပဲကဗျာရှင်းပါကြံရှင်းပြစရာမလိုလောက်အောင်ရှင်းတယ်ကျွန်တော်စာပြီးကြပါနော်ကဗျာလည်းရှိတယ်ဒီကဗျာကိုနားထောင်နေရင်ကျွန်တော်ကဗျာစာပေးခြင်းနဲ့အကြောင်းအရာကျွန်တော်ခန်းစားခြင်းနဲ့အကြောင်းအရာကျွန်တော်တိုင်းပြည်ချင်းစားတဲ့နေတဲ့တ
ဆိုရင်တော့ငွေပုံကြီးပါပဲဒီငွေပုံကြီးပေါ်မှာအိယာမလူလူကြီးဟာဆင်းရဲချို့တက်နေတယ်ဒီငွေပုံကြီးပေါ်မှာအခွင့်ထူးခံအချောင်းသမားတွေအခွင့်ထူးခံဘသူတေတေတွေအခွင့်ထူးခံစီဝါရေးသမားတွေတက်ထိုင်သုံးဆွဲခဲ့ကြတယ်သူတို့အဖေဘက်ကပေါင်းလာတဲ့အမှုတွေလို့ဒီငွေပုံကြီးကိုနှစ်ပေါင်းများစွာသိမ့်ပိုက်ခဲ့ကြတယ်ဒီငွေပုံကြီးပေါ်မှာငါတို့ဟာချောက်ချားပွေအတိဒုက္ခရောက်ခဲ့ကြတယ်ဒီငွေပုံကြီးပေါ်မှာငါတို့တွေငွေမရှိလေယာဉ်မြေတွေမရှိပျော်ရည်ဆိုပွဲမရှိငါတို့မျိုးဆက်ရဲ့ပညာရေးကိုငါတို့မျိုးဆက်ရဲ့ဝေးရာမှာပြတ်ထားအတွေးခေါ်ကိုဖွင့်ထုတ်ခွင့်မရှိခံစားချက်ကိုရင်ဖွင့်ခွင့်မရှိဖွင့်ရင်ထွက်လာတပဝါလုံးဆွဲဆုပ်ပြစ်မယ်ဆိုတဲ့မြေပုံတပုံမိုးလင်းရင်တနေ့စာလုံသွားကြညနေရောက်ရင်တနေ့စာအလုတ်ကပြန်လာကြယောက်ျားတွေမိန်းမတွေဟာတရက်စာအလုတ်သွားအလုတ်ပြန်တီးခံခြင်းတွေမျက်စိစုံမိတ်ပြီးဘာစကားတွေတိုးစီကြနေပူတော်ကြီးတဲ့ဖြတ်ပြေးကြမိုးတဲရေတဲ့ချွေးပြန်ကြညနေမပြောဆွင့်ပဲပြန်လာကြအဆောင်တွေပြင်တော်အိမ်တွေတိတ်ကုတ်တွေတိုက်ခန်းတွေစီအသက်တွေကြီးလာကြကိုကလေးကိုအာရပြည့်အောင်ဘာမှမကြွေးနိုင်အမျိုးသမီးတွေကိုဇေဘူးပြပြဝါဝါမပေးနိုင်ဒါပေမဲ့မိုးလင်းမိုးချုပ်အလုပ်လုပ်ရရှိတဲ့အစားအစာကိုကြိတ်မိတ်စားရစကားတွေကိုကြိတ်မိတ်ပြောရအဝတ်ဟောင်းတွေကိုကြိတ်မိတ်ဝေးရဒါမှကောင်းပြပြအိယာမှာဆိုတဲ့မိဘုံတပုံအပူလှမ်းကြီးတဲ့ကြောကော့ပေးခဲ့ရဒီမိဘုံပေါ်မှာပေါ်လာသည်မအာနာရှင်တွေရဲ့ဒုက္ခတွေအရင်ရှင်တွေရဲ့ဒုက္ခတွေလက်ကင်ဒုက္ခတွေရဲ့ဒုက္ခတွေငါတို့ပေါ်မှာအချက်ပေါင်းများစွာမိဘုံရဆိုရင်တော့ငွေဘုံကြီးပါပဲဒီငွေဘုံကြီးပေါ်မှာတစ်တော်တွေကြောက်ခမန်းလေးလေးပျောက်ဆုံးတာမိခင်မြမကြီးကိုရန်ရှာနေတဲ့ဇလန်းကလည်းဆုံးကမတိုက်သေးဘူး။ကြောက်စိတ်တွေရဲ့မြေမှာလည်းစစ်ဟာအဆက်မပြတ်ဆင်နွှဲလို့။တဘာဝဒန်းဝိတွေကလည်းတခြားနိုင်ငံတွေစီပန်းထွက်လို့ပင်လယ်ကမ်းခြေပြည်နယ်ကြီးကလည်းစိုးရိမ်ရေမှတ်ကိုထိတ်လန့်ပွေရောက်ရှိနေ။အညာဒေသရဲ့ကြီးစင်တောင်တန်းတွေကလည်းတစစီခုတ်ထက်ခံရပေါက်ပြဲဆုတ်ပြတ်လို့။ဒီတသက်တော်မြင့်ရည်နဲ့မျက်ခွတ်ပါပဲလို့ကြည်ချင်းငွဲ့ကွဲ့ကွဲ့ငိုကျွေးနေတဲ့မြေပုံတပုံသွေးရိုးသားရိုးနေရင်ထိုင်ရင်ကြောင်ပိတ်အရိုက်ခံရတဲ့ဒီမြေပုံမိစေးအထုံးခံရတဲ့ဒီမြေပုံအင်အားသုံးပြီးဆက်ဆံခံခဲ့ရတဲ့ဒီမြေပုံအကျင့်ကြုံကြခံရတဲ့ဒီမြေပုံနှစ်50နှုတ်ဆက်ခံရတဲ့ဒီမြေပုံနှစ်50အထင်းကျန်ခဲ့ရတဲ့ဒီမြေပုံခုတော့ဒီမြေပုံပေါ်မှာသမတအစ်စ်နဲ့လွတ်တော်အစ်စ်နဲ့အကြက်တင်းတွေကြားတဲ့ကစံတဖို့ထုတ်ပွဲအစ်စ်တွေနဲ့နည်းနည်းပြောင်းလဲလာတဲ့ကစားခွက်အစ်စ်နဲ့မြေပုံရဆိုရင်တော့ငွေပုံကြီးပါပဲဒီငွေပုံကြီးပုံမှာငါတို့ဟာစင်ရဲဆုံးပြတ်နေစေပဲကြပါစံအောင်ခင်ဗျာဖြစ်ပါတယ်ကျွန်တော်ကြပါစံရဲ့ဖြတ်တည်ဖို့ကျွန်တော်ရဲ့အခြေခံပါကျွန်တော်တို့ရဲ့ဒီနိုင်ငံပေါ်မှာထားတဲ့စေတနာကျွန်တော်တို့ကသမလာတွေကျွန်တော်တို့ကဝင်ကြီးတွေကျွန်တော်စစ်ဝင်ကြုံတွေဒါပေမဲ့ကျွန်တော်တို့ကသူတို့ထက်တိုင်းပြည်ကိုပိုချစ်တတ်တဲ့စိတ်ကျွန်တော်တို့မှာမရှိမနိုလားတဲ့စကားလုံးနဲ့ကျွန်တော်နိုင်ငံအသိညာ
အမိနိုင်ငံတော်ကိုချစ်တယ်လို့ပါတိတ်လူဘာဝတဲ့စကားပါအခုအထက်ချင်းလဲကနေပြီးတော့ပြန်လာတယ်ဂျောင်းကျူဂျောင်းကျားတွားရတယ်ကြွားကလေးမိမလင်းဘူးတယ်လီဖုန်းဆက်လို့မရဘူးအဖွားကိုတရားအမေသက်ဘလို့ရှိမလဲ80အရှိမကကူရင်အယောင်မျိုးကိုကူရမယ်နောက်ပကကူရင်ချင်းလဲမျိုးကိုကူရမယ်ရောင်းရောင်းချားကကြွားကလေးအမေသက်80ဆန်ကုန်ရောက်ခုလာရောက်ခုလေသာရောက်ခုဆရာပျော်လာညလုံးခွဲပေါ်သွားလာ6လလောက်ကြာစိတ်အညစ်ဆုံးပဲကြွားပဲပြန်လာချင်လာဟောဒီရောမောင်အမေဒီရောမောင်မွေးတာပေါ့ဟုတ်တယ်ဒီရောလေးကသွားသွားပြောတယ်မိမလေးမဖုံးထိုးလေဘာမှဘုံလို့တို့လို့မရှိရကြွားပဲအဖေါ်ဒီမှာပဲပျော်မှာပေါ့ဒီကြွားကလွဲအမေဘယ်မှာမှမနေချင်ပါဘူးအမေနိုင်ငံတော်ကိုချစ်မြတ်လို့ပါဆိုတဲ့စကားကျုပ်တို့တော့ချစ်တာရှိမလားဗျကို့မွေးရမြေကလွင့်ဒီမိကိုမဆော့မခွာခြင်းနဲ့စိတ်လူဘာဝအမိနိုင်ငံတော်ကိုချစ်မြတ်တော့ပြီးတော့မှတော့တခုချင်းရောင်းစားပြီးတော့မှဘာဝလဲတမလို့ကအမိတမလို့ကပါမလုပ်ပါနဲ့တိုက်ပြရအဝစီဒီဝရရဲ့ဂရေပေါ်မှာတက်နေရတဲ့အတိုင်းဖြစ်နေပါပြီပညာသာအမိပညာသာအဖလို့ပါပညာနဲ့သာတိုင်းကိုထူထောင်မှုကျူစားပါခုချိန်ထိဆရာဦးပြောရစားတဲ့ကောင်းပါလေပြုံးလွင်ကစင်တက်ပြုံးလွင်ကဆင်းလာတဲ့စစ်ဘုံဘွယ်လေးတခုလုံးတက်ရုံနဲ့တိုင်းပြည်ကိုစီမံခန့်ခွဲပေးတတ်မယ်လို့ထင်တာအနာဆုံးပဲဗျာဆရာဖုံးပြောပါလိမ့်မယ်ဆရာဖုံးလည်းမအဘတရားပြောပါလိမ့်မယ်ဆိုတော့ကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံချိန်စာတက်နေတဲ့တိုင်းပြည်ဒီချိန်လေးကျွန်တော်နိုင်ငံအဓိကအလို့ဆုံးတာပညာရေးဒီမှာရှိသောမိတ်ဆွေများသောတော့ကျွန်တော်ပြောခဲ့တဲ့စကားတိုင်းပါပြန်လာခြင်းဆရာကောင်းတဲ့နိုင်ငံလေးဖြစ်အောင်ကျွန်တော်တို့ကြိုးစားနေပါလေဒီမှာရှိသောသူများသည်ဘာပဲပြောပြောမြန်မာနိုင်ငံထဲအစင်တန်းဒါပေမဲ့လည်းမယ်သောတော့ကျွန်တော်တို့လူတယောက်ကားစင်းလုံးနဲ့လောလောရတယ်ဒါလည်းသိတော့သူစားတဲ့သဘောတော့မဟုတ်ပါဘူးကားမှမရှိရင်အစင်မပြေဘူးလေဒီနိုင်ငံအနေနဲ့တော်တော်လည်းကားကောင်းတဲ့သူအဝင်ဝင်ကြပါပဲကျွန်တော်တို့ကဘာကိုနားလည်ပေးတာလဲဒါလို့နှစ်ကြာကြီးနေဖို့ဆိုတော့လွယ်ပါဘူးမြန်မာနိုင်ငံကိုလွမ်းနေမဲ့သူတွေကြီးပဲဆိုတော့ကျွန်တော်ယုံပါတယ်အားလုံးမျက်ရည်ကျအောင်ကျွန်တော်ပြောလိုက်ချင်တယ်ဒါကတော့ကျွန်တော်တို့ပြောနိုင်တယ်သူတွေမပြောချင်ဘူးဒီချိန်မှာအားလုံးမျက်ရည်ကျအောင်ဝဲတော့မပြောချင်ဘူးကျွန်တော်အားလုံးပျော်ရွှင်စေချင်တယ်ဒါရင်ကျွန်တော်တို့ကိုသတိရလို့ဒီလိုပွဲတွေစီစဉ်တာကောင်းတယ်နောက်ထပ်လည်းစဉ်းစားမပြတ်စီစဉ်ကြပါအဲ့ဒီလိုတစ်ဖက်ကကျွန်တော်တို့ဒီဘက်မှာနော်ကိုတက်တို့ဘာလို့ရှိပါလဲဒီမှာအားလုံးအခြေအနေနဲ့ကောင်းကောင်းမွန်မွန်နဲ့တောင်းအောင်နေရှိတဲ့သူတွေနိုင်ငံရေးကိုလက်ရှိမြန်မာကြည့်နေတဲ့သူတွေကိုမြောင်းကိုဇော်ဝနိုင်ဆားရှဲလေးဆွေးပြကျွန်တော်တိုင်းပြည်ကိုကူညီဖို့ဆန္ဒတဲ့နေရာမှာပညာရေးကိုကောင်းလဲထည့်ထားပေးပါကျွန်တော်လည်းမကူညီပါနဲ့ပညာရေးနဲ့ပတ်သက်ရင်ကျွန်တော်နိုင်ငံမှာရှိတဲ့တကယ်လူရည်ရွယ်လူရည်မွန်လွဲတွေနဲ့ပတ်သက်ရင်ကူညီဖို့ခွင့်လန်းပေါ်ပါရင်ကူညီပေးပါဖောင်ဒေးရှင်းတွေလုပ်ပြီးလည်းလုပ်ပေးပါမြန်မာနိုင်ငံကလေးတွေပညာလာသင်ကြားလို့ရအောင်ဒါအကြမ်းပြောတာပါတကယ်တော့ဒီလို foundation တစ်ခုဒီလိုလုပ်ငန်းစဉ်တစ်ခုဆိုဆက်နေတခြားတော့မှာပါကျွန်တော်တို့တိုင်းပြည်ကဘာဖြစ်နေသလဲလို့ပြောရင်ဒီစကားကိုလည်းဒီမှလည်းပြောပြစီအာနာရှင်ကိုဆန့်ကျင်နေရင်းနဲ့အာနာရှင်ကိုတော်လှန်နေရင်းနဲ့အဲ့ဒီဆန့်ကျင်နေတဲ့တော်လှန်နေတဲ့သူတွေကိုနိုင်ကအာနာရှင်ကိုမန္တနာပေါ်လာပါတယ်အတိတ်ရဲ့ခြားဆမ်းမှုတွေကိုမကြိုက်ဘူးဒါတွေဟာလူတယောက်ရဲ့ဂုဏ်သိက္ခာကိုပြောနေတဲ့သူတွေကိုနိုင်ကခန္ဓာကိုယ်မှာခြားတယ်ပုလို့ပဲ။သူများကိုထိုးတယ်လည်းကျွန်တော်ကောက်ကောက်ကြီးဖြစ်တယ်။ကျွန်တော်တို့ကပြောပါတယ်။တရားမျှတမှုကိုတောင်းဆိုတဲ့လက်ဟာတန်ရှင်းမှုလိုတယ်။တရားမျှတမှုကိုတောင်းဆိုတဲ့လက်ဟာတန်ရှင်းရပါတယ်။သူများကိုထိုးမယ်လည်းကျွန်တော်ဖြောင်းရပါလိမ့်မယ်။ဒီအတွက်ကျွန်တော်တို့ပြောကြဆိုကြတဲ့အခါမှာစိတ်အဆိုးရအောင်မြင်တယ်။ဘာအောင်မြင်တာလဲ။ကောင်းတဲ့ဘက်မှာအောင်မြင်တာလား? No ။မကောင်းတဲ့ဘက်မှာအောင်မြင်တာ။တကယ်တော့တိုင်းပြည်ကိုပြုတ်ပြင်ပြောင်းလဲတဲ့နေရာမှာကောင်းတာတွေအများကြီးဖြစ်အောင်လုပ်ဒါပေမဲ့ပုံကူတွေကကောင်းတာတွေအများကြီးဖြစ်အောင်မလုပ်နိုင်တော့တဲ့အခါကျတော့မင်းလည်းငါတို့ပဲလို့ဖြစ်သွားအောင်အယောင်ဆိုးတဲ့နေရာမှာကျွန်တော်နိုင်ငံပြောင်းလဲနေတာဖြစ်သွားတယ်အစင်စင်လက်စားတဲ့စနစ်အစင်စင်အကျင့်ပြတဲ့စနစ်ကိုကျွန်တော်တို့ပုံကူများပါအင်မတန်ညံကြီးမားသွားမယ်ဒီချွန်ထဲမှာဒါမြန်မာနေမြန်မာဟာအစ်စ်ဖြစ်ပါလိမ့်မယ်ငါကဥက္ကဋ္ဌဖြစ်တဲ့အတွက်တရားရဟန်းတို့စားတယ်မင်းကတွင်ရင်မူမင်းကဒုက္ခရဖြစ်တဲ့အတွက်မင်းက85ရတယ်မင်းအတွင်းမူတစ်ဖြစ်တဲ့အတွက်90ရနိုင်တော့ပြဿနာတစ်ခုတက်မယ်ဆိုရင်တ junit ကထိုးလို့မရတော့ငါလည်းစားတာကိုမင်းလည်းစားတယ်လေကွာရေဘုတ်တော့မလို့ချင်းမရေဖာခါပဲလို့ချင်းနေဆိုတာကအစ်စ်ပြချစားမှုတွေရအရင်းမြစ်စကလုံးပေါ့
ये भू पाव नहीं मारो, ये भू लो पामा ले, ये भू को ये पाया आ, पाबू पे नीला भी आमा पड़ा, अकुल हालू मुबने, ये भू पाव का लो जन, ये पामा भी लो जने सुले सकाबू, अन्य बियाने, फिर ते नीने याँ लो कह सुले, तो वो भी, तेरो नीने सेदा बन साया, ये ते मुबन साया भी हाँ, आलू हाँ, जो यूं भी सीबियो, ते यंसाना भी कौ Lulu ini sedap bi, biasa kuala buat. Jangan lu jujur ni apa cuman. Asal sahaja kamu pade, sedap sian sahaja yang lu korang. Sedap yang aku orang ni ni yang cuma, jangan lu nengah tu nengah dah hari sedap bi ha. Atau macam tu, biasa jujur bi lo. Atau aku hobi le tu bi pade. Wenai saya kau lah, season jual yang dua lah, jangan lu tuh ni apa. Toto jangan lu jangan mengutuk Thailand lu. Mereka ni tuai jenol tanah ni mian, suan ni mian, hubung bawah ni sangat biru, jenol lupa ni cakap ni. Time ni ciri kalau orang dia, ada, dia luar dia. Tong sang suci, kami amal ni, kalau tong, sesi di kaya jenol ni, yang saya ni ada lesu lah jenol kucing sang biru, ya. Tapi orang skip je siapa kau ni ni kan? Pei ni tu mungkin kau jangan jual. Pei ni kemar, pei dia ok dogi ramah bu. Pei ni bima sih ni, tak kena kau ramah. Tidak ubah cium, ubah rasa, tak kena, tak kena, ucap ni, unu, sahaja ni, tolong lu gaji besar ni, jangan lu ucap mah, degong daya, sahaja tu, tolong lu gaji besar ni cium mah, angsa ha, angsa piao, lo kaya, angsa lu, bukan ni mesti pen ni, bukan tan ten ni kaya, ni pen ten ni, biu pen dalam lu, angsa lu, main wah lu kaya, apa lu ni, tolong lu gaji jangan mah, apa lu, angsa mah angsa lu, lo kaya ni, bukan angsa ni. Absolute honesty itu korang. Ajuan mereka juga bukan sahaja itu malu, alu malu tu. Amin jangan terima biu mereka dalam kehidupan kita. Bujuk orang sahaja, tu mian terdahle cerita. Ajuan mereka juga bukan. Alah, jangan sedih ni bapak bapa. Ani ajuan mereka juga bukan sura. Adik bapa jangan jenis orang macam ni. Ajuan mereka juga bukan sura bahaya. Kantong bahasa orang juga tak aku, ajuan mereka juga malu. Bazaga ni masa ini lupa memang sejajar tu je ni lah, ha cuma itu tau muka. Ha ni masa ni ada macam siapa yang bawa ni, tengok sejajar macam ni. Macam mana lupa siapa yang bawa ni? Siapa guna? Macam kaya, wasih mana? Bujur saya jodoh muka, kan tung bahasa lom jodoh ni, cuma jodoh. Ani jodoh muka bujur apa yang saya? Toto ada kamu siapa? Toto mian tu ni sanjeng ber, payah tak ada bosir. แต่คนนั้นเสียที่จอห์นสกูสันนี่แต่คนนั้นเสียไปแล้วแต่ว่าเพย์เอลูนายงานยิ่งมุดิดาจะวันกลางวันเช้าๆนายงเว้ยเปรียบสมเลยไหมยาชาเลยกลางวันเปรียบเพย์เอลูว่านายงานยิ่งมุดิดาจะวันกลางวันหัวจุกบอกมากลางวันหัวโซเดียวตาเลี้ยงเทียนเลยมีไหมรวยเนี่ยสามารถเข้าดูตัวตั้งไม่มาได้ปัตตานีปัตตานีสุดที่ผมบอกเขาแต่ว่าสุดที่เขาบอกว่าตัวเบี้ยนะว่าสิ่งเดียวที่อารมณ์มามุดิดาว่ามาเป็นไหนเนี่ย ประคองเนี่ยเช่นไรก็มาลงมีเราเลยประคองเนี่ยไม่เช่นไรประคองเนี่ยไม่เช่นไรก็มาลงเลยเช่นไรเนี่ยเอากระชับเนี่ยเอาม้วนชีโร่ไปเอาไปกดทุเรศไปกดทุเรศหาทุเรศมาล่าสุดเลยสิเนี่ยเดี๋ยวยามยังให้กระเดกของเราสุดหรอหาทุเรศวะอันนี้ฉันเอาไปกูเช่าให้เงี้ยเช่าไหนไหนได้ยินด้วยสิเสียเลยเสียเนี่ยอารมณ์เราเป็นยังไงของเราเดียวเพื่อจะมาลงยาสีทาแต่ถ้าตีข่ายยาตัวเดียวยาพอเราพิจารณาไปมันได้แล้วเราพูดเสียจบเลยที่ชิมไปสุดเลยของเราถ้
ုံးညွှန်ရတဲ့ပေါင်းဆောင်တယောက်ရှိနေတာတော့မှကျွန်တော်တို့မှခရုသွားနှုတ်လိတ်သွားနှုတ်ပက်ကြည့်သွားနှုတ်နဲ့သွားနေရတာဒါဟာကျွန်တော်နိုင်ပြီမှာကျွန်တော်နိုင်တယ်မှာကျွန်တော်ပြောပြတဲ့စကားပါလူငယ်တွေကိုတောင်းပေးတဲ့စကားပါကိုချင်ကိုလက်ပေါ်မှာယက်တီပြီးတော့ကိုတိုင်းပြီးကိုနိုင်ငံအတွက်ကိုကိုယ်တိုင်ပေါင်းမှာဆောင်ရရမယ့်အပိုင်းတွေကျွန်တော်တို့ပြောပြပါတယ်သို့သောကျွန်တော်တို့မှာလည်းစိတ်ဓာတ်ရှိလို့သာဆောင်နိုင်နေပေမဲ့ပျက်စီးမှုအားကအင်မတန်ကြီးတဲ့အခါကျတော့ခက်ခဲနေပါခင်ဗျာဆရာတယောက်အနေနဲ့ခင်ဗျာဆန္ဒလေးပြောရအောင်အင်မတန်ကညစ်ထေးနေတဲ့ကျွန်တော်တို့ဒီမျက်နှာတို့တ िश ူးစားလို့ညစ်ထေးနေတယ်နော်အင်မတန်မှလက်နီးစုပ်အဲ့ဒီလက်နီးစုပ်ကြီးဟာညစ်ထေးနေတဲ့လက်နီးစုပ်ကြီးဟာဆောတော့ပြောတယ်စနိုးတာဝါကိုပြန်လဲဖြူစင်ဖို့ကတော့ခက်ခဲပါလိမ့်မယ်တသက်လုံးတုံးပြီးတော့ညစ်ထေးလာတဲ့ဒီလက်နီးစုပ်ကြီးဟာချက်ချင်းလည်းစနိုးတာဝါတို့ပြန်ဖြူဖို့ကမလွယ်ပါဘူးဒါပေမဲ့ကျွန်တော်တို့စူးစမ်းပါတယ်အဲ့ဒါကိုလည်းကျွန်တော်တို့ပြောချင်တဲ့အကြောင်းအရာကိုလည်းခင်ဗျာဆရာတယောက်က
ခင်ဗျားလေးတို့ရေးပါတယ်တောင်ဆန်းစုကြည်ပေါ်မှာထားတယ်အဒီကလေးစာပြေကိုပြောပေးပါကျွန်တော်ဒီခင်ဗျားလေးနဲ့ဆုံးသတ်ပါမယ်ကျွန်တော်ပြောချင်တဲ့အကြောင်းအရာကိုသူ့ခင်ဗျားလေးမှာရေးထားပါမယ်ခင်ဗျားရဲ့ကောင်းစင်ကပါလဲဆိုကျွန်မတမတာကြီးဖြစ်ချင်တယ်ရေးတဲ့သူကခင်ဗျားဆရာခင်ဗျားထဲဖြစ်ပါတယ်ကျွန်မတမတာကြီးဖြစ်ချင်တယ်ကျွန်မကိုကျွန်မပန်းကင်းကြီးလို့ပြင်ထားတယ်ကျမကိုကျမထမင်းဝိုင်းကြီးလို့ပြင်ထားတယ်။ကျမကိုကျမခြေတုပ်အစိုးမွေအဆွဲကျိုးလို့လည်းပြင်ထားတယ်။ကျမကိုကျမစာအုပ်စင်ကြီးလို့ပြင်ထားတယ်။ကျမကိုကျမကျေတာယာနီလာကန်ကြီးလို့ပြင်ထားတယ်။ကျမကိုကျမစော့ဝိုင်းတစ်ခုအလယ်မှာဓာတ်ပေါက်ခံဖို့ရက်နေတဲ့မိန်းမတစ်ယောက်လို့လည်းပြင်ထားတယ်။ကျမကိုကျမမြေမြုပ်မိုင်းတွေဝါစာကျဲနေတဲ့အရက်မှာပေါက်နေတဲ့ရွက်ကြတင်ပေါက်တွေ့လို့သဘောထားပြီးကျမကိုကျမနေ့နဲ့ညမှားအိတ်နေရတဲ့မိပြတိုက်တစ်ခုလိုလဲကျင့်ထားတာရှင်တို့ရှုံးလိုက်တဲ့မိကျမများရဲ့နောက်နှီးအဖျားမှာဟုံဟုံတောက်လောင်နေပါစေကျမရဲ့ဥတီချက်ပြစ်မှာဘယ်တော့မှမလွဲဂျိုတုတစင်းနောက်မှာပန်းထွက်ကြံရတဲ့မိစားတွေလိုအဲ့ဒါဟာကျမကိုပို့ပြီးခွန်အားဖြစ်စေခဲ့ကလေးတွေစာပြီးဖွင့်လိုက်တဲ့စာမျက်နှာဟာကျမအကြောင်းနဲ့ဆက်ရမယ်လို့ရှင်တို့ထင်နေသလားအချစ်တော့မဟုတ်ကဘာကြီးတော့မဟုတ်ရှင်ကဂျိုင်းဘွတ်ထူလူသွားလမ်းလေးကိုကြောင်းဆင်းရင်ပြင်ကြစို့ဒါနဲ့စမယ်ကျမကိုကျမမာတာဖရီဇာလို့ပြင်ထားပြီးဒိုင်ယာနာမင်းသမီးလို့လည်းဆင်ထားတယ်ကျမတို့အိမ်မှာဘာတွေလို့တလဲသူတို့ဘာကြောင့်လူတစ်ပိုင်းနဲ့တစ်ပိုင်းဖြစ်နေကြတာလဲသူတို့ဘာကြောင့်ယဉ်ကျေးကြတယ်သူတို့ရဲ့ဥကောင်းတွေဖွင့်ကြည့်ဖို့သူတို့ရဲ့ပျော်ရွှင်မှုတွေကိုသူတည်တမလုပ်ပြီးတနတ်တွေဘုံတွေအကြမ်းဖက်မှုတွေကြားတဲ့ကတော့သူတို့ဘာလို့အင်္ကာချိုသွားလက်မှတ်တွေအလုံးအရက်ဝဲနေကြရတာလဲကျမမဟာမိတ်ဖွဲ့ရမယ်ကျမတို့အိမ်အတွက်လိုတိုးပိုရှင်လုပ်ဖို့ကျမလမ်းလျှောက်ထွက်ရမယ်စက်တော်လာတဲ့ကနေကဘာကိုပြန်ကြည့်တယ်လို့ကဘာတဲကနေကျမတို့မြန်မာကိုပြန်ကြည့်ရအောင်ပေါ့ကျမလမ်းလျှောက်ထွက်ရတယ်ကျမကြောသားရင်သားမခွဲပေမဲ့အမှန်တရားကိုတော့ရအောင်ခွဲရမယ်ပလင်းတွေကလာတဲ့ဥပဒေနဲ့ဗစက်ထဲကအန်ကြလာတဲ့ပုံမှန်တွေကြားမှာရှင်တို့ကျမတို့ဘလောက်ညစ်ပေလမ်းစော်အော်ကလေးဆန်ခဲ့ရပြီဆိုတာကျမကိုယ်တိုင်သိခဲ့ရတာပဲကျမကိုကျမတရင်စာနေသူရှင်တို့အတွက်တရင်အမှန်ရဖို့တရင်စာအပြင်ဘက်မှာရက်နေပါလေကျမအလုပ်ပြီးရပါလေကျမမှာကာလီမန်မဲလိုလိုလက်တွေအများကြီးမရှိသလိုဒတ်တာဂီရီလိုခေါင်းတွေလည်းအများကြီးမရှိတော့ရှင်တို့နဲ့ကျမအများကြီးအကြကြီးမတွေ့နိုင်ဘူးပေါ့ရှင်တို့သိပါလေကျမကတယောက်တည်းမျက်နှာချင်းဆိုင်မှာလည်းတယောက်တည်းဘေးချင်းရှင်လျှောက်နေရတာမှလည်းတယောက်တည်းကျမကတယောက်တည်းရှင်ကျယ်တွေမရှိတော့လဲညကမကြွမြန်ဘူးကျယ်တွေမရှိတော့လဲညကမလုံးချုံမြန်ဘူးကျမကိုကျမလာမင်းကြီးလို့ပြင်ထားတယ်ကျမကိုကျမဒီမစ်တွေမှာစစ်မဖြစ်ဖို့ပြင်ထားတယ်တခါတည်ဘူးပြင်ဖို့နားလည်ခဲ့ပြီလေအခါကတည်ဘူးတယ်လို့တယောက်ငရဲကိုတော့နားလည်ရတော့မှာပေါ့ကျမအာနာလိုချင်တယ်ရှင်တို့လက်ထဲကိုအမလို့အဲ့ဒီအာနာနဲ့ကျမကိုလည်းအချိန်မရွေးဖြုတ်ချခြင်းဖြုတ်ချနိုင်အောင်လို့ဒါကြောင့်ကျမမော်ဆရာမဖြစ်ချင်ဘူးတမရကြီးပဲဖြစ်ချင်တယ်မော်ဆရာတွေကိုမွေးပြီးမော်ဆန်တဲ့နိုင်ငံကြီးတည်ဆောက်နိုင်ချင်လို့ကဗျာဆရာခင်ဗျာထဲလို့ကဗျာရဲ့နောက်ဆုံးအားကြောင့်ကျမအာနာလိုချင်တယ်ရှင်တို့လက်ထဲကိုအမလို့ကဗျာဆရာတိတ်တော့ကျွန်တော်မြန်မာနိုင်ငံမှာအရေးကြီးတဲ့ကဗျာဆရာတယောက်ဖြစ်ပါတယ်။ခိုင်မြတ်ထင်လို့ဆိုတာ။ကျမအာနာလိုချင်တယ်။ရှင်တို့လက်ထဲကိုအမလို့ကျွန်တော်တို့ပြည်သူလူထုရဲ့လက်ထဲကိုအမလို့။အန်တီအာနာနဲ့ကျမကိုလည်းအချိန်မရွေးပြန်ဖြုတ်ချခြင်းဖြုတ်ချနိုင်အောင်လို့။ကျမပေးတဲ့အာနာနဲ့ကျမကိုပြန်ဖြုတ်ချလို့ရပါတယ်။ဒါကြောင့်ကျမမော်ဆရာမဖြစ်ချင်ဘူး။အရာကိုဖန်ဆင်းလို့ရတယ်မော်ဆရာမဖြစ်ချင်ဘူး။ကျမတမနာကြီးပဲဖြစ်ချင်တယ်။မော်ဆရာတို့ကိုမွေးပြီးမော်ဆန်တဲ့နိုင်ငံကြီးဒီဆောင်လက်ချက်လို့အစားကအခြားကြာစင်းနေတယ်ပျက်စီးရွရွနေတယ်က
chính xác đấy, tay bị đủ, sống sống này thì nay nào, mò sàn này còn còn tiền, cà ba ba tìm ăn phiêu này còn còn tiền, em mới mà hộp này này, lấy túi treo này lúc túi gù, anh nhá chỉ lúc bên này này còn còn tiền, cho nó này nào, xa xa ba ba, xa xỉ thảo này, thà bên mẹ, xây nhà xây tháp, giặt chim mồi, ăn đã đói mà nó chim mồi này, cho nó tay bị hạt, à chân cái khai là nên làm gì à? Thà tay bị luôn nhận nên làm không mi ý là khả năng sử dụng ra xíu ấy mi ý cho nó lên truyền mi ý nên nào là khả xíu bị số mi đó mi ý gặp trang xíu mi hà luôn luôn ạ tâm hà lòng đánh bằng xíu sắc cản đáy nà mi nè mi ý chứ nè mi ý cho nó đáy mi hà sắc cản đáy nà mi nè đáy mi nè ngàn đá khu xíu nè mi ạ đáy mi nè ngàn chí nè nè mi đó mò sàn nè ngàn đá khu xíu bèo lê vô ạ nà lô bà mò nà chí mà lê tò tò gà lưu ra lê bù lê mi nè chá มาหอบตั้งนี้กูเนี่ยบ้างงาเสียจอสีมาแข่งกับพี่ๆตั้งนี้อย่าดีชินิยังตัวเลยนั่นแหละแม้สนิทเดียร์งาเนี่ยหลอกกระบะที่งาต่อเดียร์จะเทกูขนาดจะเทไม่ได้ที่ตั้งนี้อย่างนั้นครับพี่ตอนไหนกันเลยตามมาอ่ะแต่อยู่เนี่ยตามมาปีนี้ชิงกันชีเดียร์ดูเรื่องดูในคนในเนี่ยอันนี้ท้าวจะน้องไหนกันฮะเอ็มแต่มาบุบุคคลพี่รู้ยิ่งสั่งพี่รู้ตั้งนี้เนี่ยการจะมาบุเจ้าเท ไม่ยอมจะออกสวยชาติผมเช่นเดียวกันไอ้เราเจ้าหน้าที่กันเลยเช่นสามเดือนได้มีส่วนของเส้นเนี่ยที่มาไม่สวยงามกว่าเจ้าหน้าส่วนนี้แค่บาทเองผมยกแค่บาทเองไอ้เราเจ้าหน้ารู้น้องเนี่ยน้องเนี่ยเดี๋ยวมาเดี๋ยวสามีผมยกวันนี้เสร็จแล้วไปแล้วผ่านดีแน่อ๋อเจ้าหน้ารู้ที่มาอยากวิ่งผู้ยองเลยเนี่ยมาดูอยู่เช่นเช่นมาในงานน้าเช่นเช่นเราส่วนที่มาออสเตรเลียในงานน้าไปพิบัติเนี่ยมาเส้นเนี่ยดีจ้าละพิเดียด้วยเจ้าหน้ารู้กระดิ่ง
သောသမင်းစားမှာအပါပြည့်တဲ့လူမျိုးဖြစ်တဲ့အတွက်ပေါင်မုံနေဘလောက်စားစားသမင်းကိုတော့တတိယနေမှာပါမက်ဒေါ်နယ်တွေဘလောက်ပဲစားစားပါသမင်းလေးလေးငါလို့စားကြည့်ကြပါပါအဲ့ဒီသမင်းလေးလေးငါလို့ကောင်းအောင်စားနိုင်အောင်ပြန်လာတဲ့အခါမှာကျွန်တော်နိုင်ငံရဲ့ပြည်ပကြောင်းလေးမျိုးတွေကိုမြင်နိုင်အောင်ကျွန်တော်တတ်နိုင်ကြပါစူးစမ်းပြီးတော့ဆောင်ရွက်ပါမယ်ဒီမှာရှိတဲ့မိတ်ဆွေများအားလုံးကိုလေးစားပါတယ်တတ်နိုင်တဲ့ဘက်ကကုညီပံဖို့ပေးပုံများကိုလည်းကျွန်တော်ညွှန်လဲပါတယ်တခြားသောအကူအညီများထက်ပညာရေးပို့တာလည်းမမေမောမောလိုချင်ပါလေအဲ့တော့ဒီမှာရှိသောမိတ်ဆွေများစုစုစည်းစည်းညီညွတ်နဲ့တိုင်းပင်ဆောင်ရွက်နိုင်တဲ့အခါမျိုးမှာကျွန်တော်နိုင်ငံမှာရှိတဲ့ထူးချွန်တဲ့ထက်မြတ်တဲ့တိုင်းပြည်အတွက်လုံခြုံပြုနိုင်မယ်လုံငယ်တစုအချို့အဖွဲ့အတွက်အစီအစဉ်ကောင်းလေးတွေနဲ့ပညာရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်ပေးနိုင်ရင်တော့ကျွန်တော်တို့ကိုတပတ်တလန်ကကုညီရာရောက်တယ်လို့တိုင်းပြည်နဲ့လူမျိုးပေါ်မှာလည်းရဝေးတလျာကနေမမေ့မလျော့ပြန်လည်ကျေးဇူးဆက်တယ်လို့ကျွန်တော်တို့ခံစားရပါတယ်။အဲ့တော့ဒီကနေ့ဟောပြောမယ်မှာခုလိုပြောခွင့်ဆိုခွင့်ရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောရင်ချုပ်ပြစီ။